alombe tena satena ono tena saten kema tia ya passion pede pia shin namo data taun tinjo sobido shiko buzo pumyo man sho kro java so namo data bhagavato arahato Thamma Thambo Dada Namo Dada Bhagavato Arahato Thamma Thambo Dada Namo Dada Bhagavato Arahato Thamma Thambo Dada Inandu Sinanami Ano Minglava Dine Natana Sevi Sanalavai Konye Tanela Niboli Inanduiga Miaroli Yo Twidwara the Jinga and Biamala you and Biamala Sudoli What are you using about now? Yet think at him as an Upa Nadia Pisi. At Ubanega Pisima, Pocala, Poco Yeti only go, the joke about it. Poco Poco Suraga, first sheet throw out your baby. Mia, the only young do, to chew a jaro, Lu, to chew jaro, net, to chew jaro, Biama. Paira Darosia. To jaroli, to yet Miaga, Biamayi. Meanwhile, Mema Ba, a Yuchima Mashibane, Meko me, Arialo, Tenira, and with Wabiora. Logama, Piapo Nebi, Memati de Bula, Ajaro, to yet me a jarondi, Biama. The Bodane, Manlika, Miaga, Ne. As a zero, Boama Bono, Louis, Miale Shibo, Lodelo. Mami at the Bogo ye, Mia people and look at the as me, Luya Mia Sano, Yin GB, second shibu, look at the Nat Biamaria, Mia pitching the so ye, Mieta Mia, Obea de Rojaro Gruna and Messambo, drew a tech, Pondage Jaronly, and I go on maybe the second Chavido, a logo Kong Lomes so ye, Koya Mia Anoa, Kona Jibe. Pido, Lutema lebe, go through me through the corner. Oh, as a bogo, Juiva, Miba Penebezi, Tandrai, Twitter Kama. Peso Bambe, Twitter Bogos and Huabo Mamivane, Yokebare, Go Bound, Say Qua, Say Bound, Go Qua, Go your Seba Bound and account somebono. Tame Luriga, Go your Seba Bound and near Mambo. Go to your mamma bamboo. Logi Ayon Kamagoma Boundjara, Ajali, a pound canada, Alma, Uremali. Timlo Nebia, Aji and Mia Suraga, Luna, Bima, Neighbor, Yajin, a Johnle, Pit Nandalo, a pair charging a Johnle, Pitwada de. They were going to be there, Zadadalu ball. No, I don't, Bogo, Juiva. Peso Banduela, Tandra Duella. Peso Bandum Hobusunama, Tandra Duet, Pinny, Bongo Bama. A job, second she did Bogori, Peter Lemon Better Bogosin, Peroma, Maque, Huavane. Ali Bogona, Quequa Lighter Harley, Sana Matelo, Mummy led a pity, Jonah de Sana Mate Sana Matezura, Sana Amambe. Mesopia long door bono, daughter the karma, Thua Nibido, like Ubikera. The Chayma do down there when Aroli, Pia Pidazwang, Nido Bobilo, Aramio, Arane Pia or Shin. He Tisanaro, Nga that she need the Ayama Hobo. Apilole, Nga Jouso them, Mana she needed to wear.
အဲ့ကြောင့်ဖရာကလေရှာနန္ဒမှားခဲ့တယ်သန္တာမထေကိုဗြဟ္မဒံခတ်လာဗြဟ္မဒံလို့ခေါ်တယ်ဗြဟ္မဒံခတ်လာရှင်ဗျာဗြဟ္မဒံဆိုတာဘယ်လိုခတ်တာလဲတဲ့ဒီသန္တာမထေကိုယဟန်တန်ဃာတွေကမဆုံးမာရဘူးသူရှိပါစေဖြစ်ထားလိုက်တော့အဲ့ဒါဗြဟ္မဒံပဲမြင်မြတ်တဲ့ပုဂ္ဂိုလ်တွေခတ်တဲ့ဓာတ်မျိုးပေါ့နော်။ရောင်ရတဲ့ပုဂ္ဂိုလ်တွေဆိုရင်တော့ထောင်ထဲချတာတော့ဘာလုံးမှာပေါ့။အခုဗြဟ္မဒံခတ်လိုက်ဆိုတော့တကယ်လည်းပြန်ပြင်းမဲ့ဆံပြီးတဲ့အခါမှာသန္တာမထေကိုဘယ်ယဟန်မှစကားမပြောတော့မုံလို့မဟုတ်ဘူးနော်ချစ်လို့ဒါအပြစ်ပေးတာပဲသန္တာမထေလေးမူလေးတဲ့။အော်ငါ့ကိုအမှားမှန်တဲ့ပတ်သက်ပြီးပြောပေးမဲ့လို့မရှိဘူးဆိုရင်ငါလမ်းမှန်ပဲသိတော့မလဲဘယ်ရောက်တော့မလဲ။အော်သူတော်ကောင်းများတွေးတာဒီလိုမျိုးတွေးတာအခုကျအဲ့လိုမဟုတ်ဘူးလေသူမပြောဘာဖြစ်တာမှန်လို့မလေးငါပြောနေမှာပေါ့ကန်ဆိုးမှာချမ်းသာတဲ့ပုဂ္ဂိုလ်ကကိုယ်မပေါင်းရင်ကိုယ်ဆင်းရဲလိမ့်မယ်ပညာတတ်တဲ့ပုဂ္ဂိုလ်ကကိုယ်မပေါင်းရင်ကိုယ်ကပညာမတတ်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်တန္တရာရေးတွေးနိုင်တဲ့ပုဂ္ဂိုလ်ကိုယ်မပေါင်းရင်တန္တရာမှာဒုက္ခရောက်လိမ့်မယ်အဲ့ကြောင့်ကြည်ပေါင်းရတယ်လို့ပြောတာပုဂ္ဂလောပိဥပါလိတယပိစိနာပိစိယောဒီပုဂ္ဂလပုဂ္ဂိုလ်ကကိုယ်အတွက်အာကြည့်တဲ့ပြရဆိုတာပကတိသဘာဝအနေနဲ့ရှိနေတာကိုယ်လိုက်ရှာတာမဟုတ်ဘူးရှိနေတာကိုကိုကပူပေါင်းဝင်နေရတယ်အဲ့ဒါကြတော့ပကတုပနေတိယတတ္တိလို့ခေါ်တယ်ပကတုပနေတိယသဘာဝအဖြစ်ကိုကအာကြည့်တဲ့ပြရတဲ့နောက်ထပ်ဘောဇင်အစားတော့ပါပဲဗျာအစားအတော့သူလည်းပဲအားကြီးတဲ့မိယာပဲအသက်ရှင်ဖို့တွေ့ယောဂဖြစ်ခြင်းအကြောင်းလည်းဟုတ်တယ်ယောဂကင်းခြင်းအကြောင်းလည်းဟုတ်တယ်အဲဒါအသိဉာဏ်ရှိပြီးစားခဲ့မယ်ဆိုရင်ကောင်းခြင်းအကြောင်းရဲ့ကြီးမားတဲ့အထောက်ပံ့ပဲစားခြင်းတာမစားဘူးလေစားတဲ့နာမစားရတယ်ဒါပေမဲ့ဦးဇင်းတို့ကဘာဖြစ်လဲစိတ်အလိုနောက်လိုက်ပြီးတော့စားခြင်းတာစွတ်စားတယ်စားခြင်းတာစွတ်စားရင်မဖြစ်ခြင်းတာဖြစ်လာတယ်ယောဂတွေအာရဆိုတာကသိတဲ့နဲ့မယ်အသိရှိရင်စေအတိမဲ့ရင်ဘေးအဲ့အစားကြောင့်သိတာပဲတခြားမကြည့်နဲ့တရိษံရဲ့ဘဝကြည့်လာသူတို့ရဲ့ဘဝအဆုံးသတ်ရတာတွေသူတို့ဘဝသန္တရာမှာရှိနေတာတွေကြည့်မယ်ဆိုရင်လေအစားတောင်ကြောင့်သူတို့လေနေရလို့တယ်ဆိုတော့သိရှားတယ်သိကိုရှားတယ်သူနေရနဲ့သူနေတယ်ဒါပေမဲ့အစားတောင်လို့ကြတယ်ဒီအစားတောက်ကြပဲသိကြတယ်သမင်းတွေအသေးလွယ်တာဘာကြောင့်လဲဘင်းတစ်ပါးနေတော့သမင်းကိုနန်းတွင်းထိရောက်အောင်လုပ်ပေးနေတယ်လို့ရှိရင်သုတော်တတ်တော့ချမယ်အဲ့ဒါနဲ့မိုးစိုးတရားပြောမပူပါနဲ့တဲ့နန်းတွင်းထိကိုရောက်လာစေရမယ်တဲ့ကံကြည့်ဒီစားတောင်သူ့ရဲ့ဘဝကိုပျက်စီးဖို့အတွက်အကြောင်းဖန်တတ်တယ်မလေးကြိုက်တဲ့အစာလေးချပေးတာလားနည်းချိုင်းတယ်ဒီပြည့်နဲ့မျိုးနဲ့နီးလာတာအရင်ကလူကိုကြောက်တဲ့တရိษံအစားတော့ကြောင့်လူကြောင်းမှမသိတော့ဘူးနောက်ဆုံးနန်းတော်ထိရောက်သွားတာအဲကြောင့်ဒီအစားတော့ကြောင့်လည်းပဲဘဝကြီးပြည့်စည်တတ်တယ်ဒီအစားတော့ကြောင့်လည်းပဲဘဝမှာဒုက္ခလွတ်နိုင်တယ်မာတိကမာတာဆိုတဲ့ဓမ္မကြီးကိုးကွယ်တဲ့ယဟန်အပါ60ဒီအစားကြောင့်ပဲယဟန်ဖြစ်သွားတာဥပါလိတယစားခြင်းတဲ့စန္ဒရှိတယ်ဒါမဲ့ဘုန်းကြီးဆိုတာကစားခြင်းတဲ့စန္ဒဘလောက်ပဲရှိလူပြောတယ်မလားစန္ဒကိုသိက္ခာနဲ့ထိမ့်ပါသိမှန်တယ်ဗျဦးဇင်းတို့ကမျက်စိရှိတဲ့အတွက်မြင်ခြင်းတယ်လူတွေရုပ်ရှင်ကြည့်တယ်လို့ဘုန်းကြီးကြည့်နေတာပေါ့ဒါပေမဲ့သိက္ခာရှိတယ်လေဗျာမေဇဂေတဝါဒိတဝိတုကတတနာကိုယ့်ရဲ့စန္ဒဘလောက်ပဲရှိနေသိက္ခာရှိတဲ့အတွက်ထိန်းရတာပဲအမလီလူတွေနိုက်ကလပ်တော့ပြီးဒစ်ကိုလောက်တာတော့ဖုန်းနဲ့လုပ်ချင်ပါပဲဒါပေမဲ့လုံးလုံးဖြစ်ဘူးလေသိက္ခာဆိုထင်ရတာမျိုးဒီတိုင်းပဲအခုဒီဟန်60တနာပါတယ်ရဟန္တာမဖြစ်လောက်အောင်ကိုဆွဲဆောင်ရတဲ့တဏှာဘာဖြစ်လဲဆိုပါဒနာစားခြင်းတဲ့တဏှာဘောဇင်ဆိုတာစားခြင်းတာ哦စားခြင်းတဲ့တဏှာ
အဲ့ဒါကိုစန္ဒလေးထည့်လိုက်တယ်တဏှာစန္ဒပါစားခြင်းအသားလေးစားခြင်းတော်ဝါတွေဆိုတာကတယောက်နဲ့တယောက်မတူဘူးဗျာသူတို့ဖြတ်သန်းလာတဲ့ဘဝလေးပေါ့နော်အခြေအနေလိုက်ဆိုပါစို့ဗျာတထေးသားတယောက်ပုံရောလာမယ်သူတို့အိမ်မှာစားနေရအစားတော့သူကြိုက်တာပဲလေပုံဖြစ်လို့သာပုံရိပ်လိုက်စားနေရတာဖြစ်နိုင်မယ်ဆိုအိမ်မှာစားတဲ့အစားတော်မျိုးသူစားကျင်တာပေါ့အဲ့လိုစားကျင်တာကတဏှာစန္ဒတဏှာကင်းခြင်းအကြောင်းမဟုတ်ဘူးတဏှာလည်းတဲ့အကြောင်းဖြစ်နေတာအဲ့ဒါနဲ့လေမာတိကမာတာကြည့်လိုက်တယ်ငါသားယဟန်တွေဘာဖြစ်လို့များတရားမရတာပါလေသမာဓိမရှိလို့လားသီလမပြည့်လို့လားသမာဓိမရှိသီလမပြည့်ပြောပြလို့ရတာဟောသမာဓိလည်းရှိတယ်သီလလည်းပြည့်တယ်ဒီမှာတဏှာလေးခံအိုးမပုံနဲ့ချက်ကျွေးတယ်စားလိုက်တယ်ဘောဇင်ရဟန္တာဖြစ်ကုန်တာအဲ့ကြောင့်အစားတော်နဲ့ပတ်သက်မတားနဲ့ဘုရားကျောင်းမှာလည်းပြောထားပြီးသားကိုရင်တွေကိုအစားတော်နဲ့ပတ်သက်ဆိုလည်းမဆိုနဲ့တားလည်းမတားနဲ့ကျွေးတာကျွေးပြီးတော့ကိုစားတယ်လို့လည်းသူ့ကျွေးရတယ်ဘုရားအမြဲတမ်းစဉ်းစားတာပေါ့နော်အစားတော်ဆိုတာတစ်ခါကျရင်ကန်နဲ့လည်းဆိုင်နေဗျအတိတ်ကကန်ကောင်းရင်ကိုကောင်းအောင်စားရတယ်အတိတ်ကမကောင်းရင်ကောင်းအောင်မစားဘူးဒါပေမဲ့ကိုကန်ကောင်းတာပြီးပြီးတော့သူကန်ကောင်းအောင်ကိုကမစ္စည်းအောင်ရှော့ပြီးတော့သူ့ကိုဆွဲခေါ်ပေးရတယ်သူ့အနေနဲ့ဆိုရင်စားနိုင်ခွင့်သုံးနိုင်ခွင့်မရှိဘူးလေကိုအနေနဲ့စားနိုင်သုံးနိုင်တယ်လေအဲ့ဆိုရင်ကိုရဲ့ကံကိုပြန်ပေးလိုက်မစ္စည်းကင်းတယ်အိဒါရှင်းတယ်သူမျက်နှာဆိုင်တော့ဦးဇင်းနည်းနည်းကန်ကောင်းတယ်ပြောမှာပေါ့နော်နိုင်ငံရောက်နေတာနည်းနည်းကြာသွားတော့လေဘာပဲပြောတကာတွေကလည်းပဲနိုင်ငံခြားမှာဟိုဗျဗမာနဲ့မတူလေခီးဆက်ကြပါလေဒီလူကြတန်းကြတယ်ပေါ့နော်အစားတော့ဆိုနေစားတော့လိုက်ဦးဇင်းမြန်မာပြည်ပြန်လာတိုင်းကိုနဲ့ရင်းနှီးခဲ့တဲ့တငယ်ချင်းတွေကိုပေါ့နော်ကိုကြုံခဲ့မှုတဲ့ခံစားမှုမျိုးလေးတွေကိုသူတို့ခံစားစေခြင်းတယ်အဲဆိုရင်ဦးဇင်းကြောင်းထူရတဲ့ကားလေးနဲ့ပေါ့နော်ကြိုသွားပြီးတော့လိုက်ပို့ပေးလို့ရှိတယ်ဒါပဲဒါပါတကာတွေကဒါမျိုးလုပ်ပေးဖို့မလွယ်ဘူးလေတကာဆိုတာသူ့အိမ်ပြင်မယ်သူ့မဟုတ်ကြောင်းအောင်ပို့မယ်ဒါလေးပဲရှိတာဟုတ်ဒါကြောင့်မို့အစားတောက်ဆိုတာလည်းပဲဘာပဲပြောဘဝမှာအရေးကြီးတဲ့အခန်းကဏ္ဍမှာရှိနေတာဖြစ်တဲ့အတွက်အပယ်ကြားလောက်အောင်တော့မစားနဲ့ပေါ့နော်အပယ်လွတ်ခန္ဓာသက်ရှင်နိုင်မယ်ပြီးတော့အပယ်လွတ်စေမစင်စားပါနော်ဒါကဘောဇင်ပြီးတော့ဥတုတဲ့ဥတုဆိုအေးပူပါပဲကိုနဲ့သင်တော်တဲ့ဥတုကိုကိုသိဖို့လိုအပ်တယ်အခုအစင်းမှာငယ်ဆရာရှိသေးတယ်အသက်89ရှိပြီကျမ်းမာသလားမမေးနဲ့လူငယ်တွေမြင်တယ်ဆိုတော့သူမမိဘူးသူကတနေ့မှရေတစ်ခါပဲချိုးတယ်ဘယ်ချိန်မှချိုးဆိုသူသိပြီလားဘယ်သူဘာပြောအဲ့ချိန်မှရအောင်ချိုးတယ်နေရှိတဲ့ချိန်မှချိုးတာမနေ့စောလည်းမချိုးဘူးညမှမှလည်းမချိုးဘူးဘာဖြစ်လို့လဲဥတုလေခန္ဓာမှာဥစဉ်တော့ပထဝီအဘောဓိဇောဝါယောဆိုတဲ့ဓာတ်လေးပါညီမျှနေမှာဆိုတော့ခန္ဓာကရှင်သန်လို့ရတာလေတခုခုဖောက်ပြန်တာနဲ့တပြိုင်တည်းအသက်တိုးမှာဒီဥတုကလည်းပဲဘဝတွေအရေးကြီးတယ်ပြီးတော့နေရဥတုဘောဇနာသေနာသနာအိယာနေရဂျပလက်မဟုတ်ဘူးနော်ဂျပလက်မဟုတ်ဘူးအဲ့တဲ့နေရဒါနေတဲ့နေရအဲ့ရနေရလည်းရေးကြည့်တယ်အဲကြောင့်လေဝိသုဒ္ဓိမောကတိုက်ရပြထားတယ်တရားကိုတင်ရတဲ့မှာအမြဲတမ်းမထိုင်ပါနဲ့တဲ့တခုရှိတာပေါ့နော်ကိုထိုင်လိုက်တယ်တမာတိရလွယ်တယ်ဆိုရင်နေပါတမာတိမရဘူးဆိုရင်နေရာလေးနဲ့ရွှေ့ထိုင်ဘာဖြစ်လို့ဆိုတော့ဒီနေရာမှာကိုအရင်ကတရားထိုင်ပြီးတော့တမာတိရခဲ့ဖို့ရင်အခုဘဝမှာလည်းတရားထိုင်တဲ့ခါတမာတိရလွယ်တယ်တဲ့အဲသူထုံးစံပေါ့နော်အဲကြောင့်စီဝိုင်းဆိုလဲ place လေး person replace လူမှန်နေရာမှာရှိဖို့လိုတယ်လေဖျောက်ကြည့်လိုက်နေရရေးကြည့်ပေါ့ဥရဝေလာတောနဲ့ body pain ဆိုတာဟိုဘက်ဒီဘက်ဂျားမှာနေရဇာမြစ်ချားနေရရှိတာဒါပေမဲ့လေဝေးတဲ့နေရာမဟုတ်ပေမဲ့မှန်တဲ့နေရာမဟုတ်တော့တရားမရဘူးပြောမှာပေါ့ရှင်ဗျာအတိတ်ကကျွလွန်ခဲ့တဲ့ကံကြောင့်မဟုတ်လားဒါလည်းတစ်ပိုင်းတစ်စိတ်တစ်ပိုင်းပါပါတယ်
ဒါပေမဲ့နေရာရွေးမှိုင်းလည်းပဲတရားမရဘူးဆိုတာကိုကြုံထားဖို့ဟော body bench နေရာရောက်တာတော့မှလေပထမဆုံးကတောင်ဘက်လှည့်ပြီးထိုင်တယ်အဆင်မပြေဘူးနောက်မြောက်လှည့်ပြီးထိုင်အဆင်မပြေဘူးရှေ့ဘက်လက်ထိုင်မှာအဆင်ပြေသွားတာဩဒါကြောင့်မို့ဒီဥစဉ်တော်မှာရှိနေတဲ့ခန္ဓာကိုယ်ရဲ့ပုံစံရှေ့နောက်တောင်မြောက်လှည့်တာလည်းပဲနေရာနဲ့ဆိုင်တယ်တရားရခြင်းအကြောင်းလည်းဖြစ်သလိုအပယ်ကျခြင်းအကြောင်းလည်းဖြစ်သွားတတ်တယ်မဟုတ်တဲ့နေရာမှာသွားနေမိရင်အပယ်ကျသွားမှာဒါဥပဣတိယလို့ခေါ်တယ်ဗျာနော်အဲ့ဒါလေးရေးကြည့်ပါလေကိုကသာပြောနေတာတခါရောက်ဦးဇင်းတော်သိအောင်ပါနော်အဲကြောင့်ဘဝမှန်ကြီးနေရာလဲရွေးပါအဲ့ဒါကြောင့်တရားရဖို့အတွက်အဓိကရိတ်တာရွေးကြတာရှားမို့အဲ့ဒါနေရာပဲဒါပေမဲ့ဒီရိတ်တာမှာတရားရခြင်းမှာရပါနော်ဆရာတော်ကြီးအတွေ့အကြုံတွေကကြည့်လိုက်ဆိုပါစို့မွေးနှင်းဆရာတော်ကြီးနေရာမမှန်တော့တရားမရအောင်အဲ့နဲ့လက်ဒီဆရာတော်တခါထောက်ရွေးပေးရတယ်နေရာမှန်သွားတယ်တရားရတယ်ပြီးတော့နာကန်ဆရာတက်ကြီးလေဘရောတော်နေရာမှာဆင်မပြေဘူးတရားမှန်လို့ဖိုးဝင်နာမှာသွားရတယ်ဖိုးဝင်နာဆိုသိမှာမဟုတ်သွားကြပါနည်းနည်းဘဝလေးသွားကြည့်ကြပါနော်အဲကြောင့်နေရာလေးအရေးကြီးပါတယ်တဲ့ဟုတ်ပြီနော်ဒါကဥပနေတယတတ္တိနဲ့ကျေစုပြုတာအာကြည့်တဲ့မိဟာအဲကြောင့်ကိုပြန်မေးကြည့်ပါပေသောပံတန္တရာအတွဲအာကြည့်တဲ့မိဟာငါမှရှိနေပြီလားပုဂ္ဂိုလ်ဘောဇင်ဥဒုနေရာစတဲ့အရာတွေပေါ့ပြီးတော့တန္တရာလောက်ဖို့အတွက်ရောငါမှအာကြည့်တဲ့မိဟာတွေရှိနေပြီလားမေးကြည့်ပါမရှိရင်ရှာပါပြီးတော့ကိုယ့်ရဲ့ဘဝအတွက်တန်ဖိုးရှိတဲ့ဆုံးဖြတ်ချက်တွေတန်ဖိုးရှိတဲ့တရားတွေတန်ဖိုးရှိတဲ့စကားတွေပြောပေးနိုင်တဲ့ပုဂ္ဂိုလ်ဆိုရင်ကိုဘလောက်ပဲသဘောမကျရင်နေပါစေလူသဘောမကျပေမဲ့တရားသဘောကျဖို့တော့လူတွေဥစဉ်တော့တရားကျင့်ပါလေလူကျင့်မှာမဟုတ်လားဟုတ်ပြီနော်အဲကြောင့်ရွေးပါငေးနေပါနဲ့နော်ဒါဥပနိဒေယပြီးတော့ဥပနိဒေယပြီးသွားပြီနောက်ထပ်လာမှာပုရိဇာတပုရိဇာတပုရိဆိုရှေ့ဇာတဖြစ်တာအရင်ဖြစ်ပြီးကျေစုပြုတယ်ကိုမရှိခင်သူရှိပြီးသားဆိုပါစို့ရူပယောတခုပဲကြည့်ရူပဆိုတာမြင်စရာအာယောအာလောကိုမြင်မဲ့အရာအလုံးဟာကိုမွေးမှာပေါ်လာတာမဟုတ်ဘူးကိုမမွေးခင်ကတည်းကရှိနေတာအဲ့ဒါသိမှန်တက်နေနဲ့ငါရှိလို့ဖြစ်တယ်လို့မတွေးနဲ့ဗျာငါမရှိလဲလောကကြီးဖြစ်တယ်ဗျာသိကြည့်လေလောကမှာဘုရားမရှိမဖြစ်ပါဘူးလို့လူတွေပြောကြတယ်ဒါပေမဲ့ဘုရားပြိဋိဘံဆန်သွားတယ်ဘုရားမရှိတယ်ဖြစ်ကြတာပဲလေဒါပေမဲ့လွန်လန်းအောင်ရှာတဲ့နေရာမှာတော့ကွာတာပေါ့အဲကြောင့်ပုရိဇာတဆိုတဲ့အတိုင်းကိုမရောက်ခင်ကတည်းကရှင်းနေပြီးသားပစ္စည်းတွေကိုကိုကသုံးရတာမျိုးဆွဲတာမဟုတ်ဘူးကိုဆွဲပြီးသေသွားကြည့်အဲ့ပစ္စည်းကမပြောက်ဘူးကိုကသာပြောက်သွားတာဟုတ်ပြီနော်အဲကြောင့်ပုရိဇာတမှာဝဋ္ထုပုရိဇာတရှိတယ်အာရမဏပုရိဇာတရှိတယ်ဆိုလိုတာကအပြင်မှာရှိတဲ့အာယုံစိုက်မှရတဲ့ပုရိဇာတတနည်းအားဖြင့်အာယုံအပြင်အရင်ဖြစ်တာပြီးတော့ဥစဉ်တော်မှာမျက်စိဟုတ်ပြီနော်ဒါရူပယောနောက်ထပ်လာမှာမျက်စိဆိုတာမြင်စိတ်မဖြစ်ခင်ကတည်းကသူအရင်ဖြစ်နေရတာဒီမှာမျက်စိဆိုမျက်စိကတော့မှဖြစ်တာမျက်စိကအရင်ဖြစ်နေတာအဲ့ဆိုရင်မြင်စိတ်တစ်ခုဖြစ်ဖို့အတွက်မျက်စိလိုကိုလိုတယ်မျက်စိဘယ်လောက်ရှိမမြင်လဲမြင်စိတ်ကမဖြစ်ဘူးအဲကြောင့်တစ်ဆင့်စီရူပယောအရင်ဖြစ်တယ်ပြီးတော့ကိုယ်မှာရှိတဲ့အဇဒအတွင်းမှာရှိတာမျက်စိကအရင်ဖြစ်တယ်ပြီးမှမြင်စိတ်ကဖြစ်တာအဲ့ဒီသဘောတရားကြည့်မယ်ဆိုရင်အော်ငါဆိုတာမရှိဘူးပဲသူ့သဘာဝရှိနေတဲ့ဟာကိုကံကြောင့်မြင်ရတာဒါကံကြောင့်ဖြစ်တဲ့ရုပ်တွေကံမစားရုပ်ခေါ်တယ်အဲ့ဒါကိုမလီငါမို့လို့မြင်ရတယ်တော့မထင်နဲ့ငါလိုပဲမြင်တဲ့လူကအများကြီးငါပဲသုံးရတယ်မထင်နဲ့ငါလိုသုံးရတဲ့ပုဂ္ဂိုလ်အများကြီးတချို့ကငါထက်တောင်သုံးရသေးတယ်အဲ့ကြောင့်ပုရိဇာတကြည်လားဒါအာရမဏဒါဝဋ္ထုတရားနေနဲ့ရှိနေတာဒါအာယုန်နဲ့ရှိနေတာ
Ara Purizana Nambio. Aramana Purizana, Watu Purizana. Ko Lokada Winalo, DPC Shila Mohobahu. Ko Lala, Tuga Shinida Babe. No, Araja, Tiago, Tinjan Etan, the Benelli. Manariga came Memedy, King Loyada. Bore Diado Suraga, Lobari Palame, Dodari Palame, Mohari Palame. Pio Deji Adari Palame, Manari Palame. Tabime Sabigo Tinjane Subido, a Jim Meshibu Suino, Pa de Aloha, Joazia Pilated. Namashide, or da, Lobanepade Jalaha. Now Bartinle, Mana. Oh, Ludango, Ome, Doda. Ngashima Pida, Ada, oh, Chelsea are going down. No, Era Jump, Machine Pitesura, Piadora, Bu Re Zada. Hobby now, not a lame, Pesa Zada. Mimian Dora Be. Hobby now, Pesa Zada. Kuna ne Sajimbe. Kunaga, Shipida, go now my pit. Pesa Zada, Pesa Nauma Zada. And Pinida Mohoba, now my pita. Who's no much? Lugina said she. Hobby now, Minion said she. Minion says or now my pitali, Messica in Pinida. Oh, as all, Minion say John, Mimu, like Pierre. Sergeant is the John, some of Pierre. Purely who pawns smartphone bono. Louis only a phone. Do a normal pita, go in pita, go in with a do a normal. Tabimeli, a yam with it, Ludiga, normal polar yago, dojin, Pesa, Zada. Go in pita no. Do a normal pita, now my pita have a yin pita dugo, Jesus good. Pesa, Zada. Now my pibi, Jesus, beauty. As up, my yin pita to let Mandelo, Mayabu, now Ludwig level. She wanted it. Daniel, she had thought and I gone on base with a man damned and I say I was a man damned in it. Follow a shido, gone on Peter, now like shido, say a Peter. Pesas and answer. A job, my dad said, "Go, my machida." No, I always have baby. Hey, the water of it, the diablo, do, Lila, no. Davi me, Lila de Kama, a pit, Malila Bane, a chit, Lila. များတော့ပြန်လေးလာဖူးတယ်ငါတော့တက်ဖူးတယ်ဆိုတာမျိုးပြောဖို့အတွက်လေးလာတတ်တယ်ဘယ်လောက်တက်ဖူးနော်တက်ဖူးပြီးမကျင့်ဖူးရင်ရှုံးတယ်တဲ့မြတ်စွာဘုရားလက်ထက်ကမြေထဲမှာငါးရတဲ့အောင်တွေ့တယ်ရွှေငါးတဲ့အိုးငါးလည်းကြည့်ဗျာလှလိုက်တာတငါးတဲ့ရလာတော့လေအိုးဒီလောက်လှတဲ့ငါးမျိုးပတ်မဲ့အစားဘင်းစီပို့ရင်ကောင်းတာပေါ့အဲ့ဒါနဲ့ကောသလမင်းစီလာပို့မြင်တဲ့လူတဲ့သဘောကျတာကောင်းလိုက်တာပေါ့ဒါပေမဲ့လေငါးဆိုတဲ့ကောင်းလဲပဲဒီထဲမှာနေတာမသိတာရေပေါ်ရောက်ပြီဆိုရင်ပါးစပ်ကိုဟာပြီးမှအသက်ရှူရတာလေပါးစပ်ဟာလိုက်တော့လေနန်းတော်တစ်ခုလုံးနန်သွားတာအိုးယွန်စရာကောင်းလိုက်တာချစ်စရာကောင်းတယ်လည်းပြောတယ်ယွန်စရာကောင်းတယ်လည်းပြောတယ်ဒါပုရိသေထုံးစံအဲဒါချစ်လိုက်မုန်းလိုက်ချစ်လို့မုန်းတာဟောမချစ်ရင်မုန်းစရာကြောင်းမရှိဘူးလေအဲ့ဒါနဲ့ဗျာဒီရွှေငါးကြီးကိုဖျက်စီပို့ရှင်ဗျာခန္ဓာကိုယ်အသားရည်ကတော့တိတ်လှပြီမဲ့လို့တဲ့ရှူလိုက်တဲ့လေထဲမှာကြတော့နန်လုံးနေအဲ့ဘာကြောက်ပါလဲဒီငါးကဘဝတစ်ခုရတော့ကအယဟန်တဲ့ဘလောက်မြင်ဗျနေသွားတတ်တယ်ကြောက်စရာနော်အဲ့တော့မာနကိုအခုတည်းခွာချထားမယ်ဆိုရင်နေကြစရာအကြောင်းမရှိတော့ဘူးဗျနော်အဲ့ဒါနဲ့လေဒီရှင်ဟန်ဖြစ်ခဲ့ဖို့တဲ့တိတ်မာနကြီးတာဒီဟန်တိပိဋကတဲ့တိပိဋက
သူဘလောက်ပဲစာတွေတက်တယ်အဲ့ဒီစာကိုမကျင့်ဘူးဘုန်းကြီးဆိုတာဘလောက်ပဲဘုန်းကြီးဖြစ်နေနောက်မှတခါမရှိရင်ဘုန်းကြီးလည်းမလွယ်ဘူးရှင်းတယ်ပေါ့ဒါပေမဲ့လေငါဘုန်းကြီးဖြစ်လို့သူတို့ကိုးကွယ်နေရတာငါမရှိရင်ဒီလိုဒုက္ခရောက်မှာဒါမျိုးလုပ်တာကံလေးပြန်လာတာပြီးတယ်မကျင့်ဘူးတဲ့အဲ့မကျင့်ခဲ့တဲ့အတွက်ဘဝနေသွားတယ်ဒါပေမဲ့ကြက်ခဲ့တယ်လေမကျင့်မဲ့ကြက်တာဟိုလေးလာတဲ့အကျိုးတဲ့လေးလာတဲ့အကျိုးကဘာဖြစ်လဲခန္ဓာကိုရတဲ့ခါမှာတဲ့ခန္ဓာကိုကဝင်းပတောက်ပြောင်းနေတာပေါ့တဲ့ကျင့်ရင်ဘာဖြစ်မလဲမြင့်မှာဒါပေမဲ့မကျင့်မနဲ့ကြက်အောင်ကြက်ခဲ့တယ်တဲ့နှိပ်သွားတာတဲ့ဗျာကြည့်လို့ကြအောင်နော်တကားတွေကိုတိုက်တွန်းခြင်းပါတယ်ဘောရရဲ့အဘိဓမ္မာကိုသင်ကြားနေတဲ့ပုဂ္ဂိုလ်တွေတယောက်ပါလေလောဘလည်းပါလာရမယ်လောဘပါတာနဲ့ဘာဖြစ်လဲပေးခြင်းစိတ်များလာလောဘကစုတာကိုပေးခြင်းစိတ်များလာရင်မစ္စရိယနဲပြီးတော့အာလောဘစေတနာကောင်းလာတယ်ပြီးတော့ဒေါသပါလာမယ်နော်ဒေါသပါရုံနဲ့မရဘူးမေတ္တာကိုထပ်တတ်ဖို့လည်းလိုသေးတယ်ပြီးတော့မောဟပါလာမယ်မောဟပေါင်းနဲ့မရဘူးပညာအတိလည်းမှန်ကန်လာရမယ်အဲ့ဒါမှသင်တဲ့အကြောင်းတရားကြောင့်ရလာမယ့်အကျိုးကိုခံစားဝင်ရမှာဟုတ်ပြီနော်အဲကြောင့်နောက်လိုက်တွေကြောင့်ကြည်ဝတယ်ဆိုတာကိုသိထားရင်နောက်လိုက်ကိုတန်ဖိုးထားပါပိဿာဇာတာနော်ပြီးတော့နောက်ထပ်လာမယ်ပိဿာဇာတာပြီးတော့အာတိဝနာအာတိဝနာတန်ဖိုးထားမှာအာတိဝနာမှာသုံးမျိုးရှိရမလားကုသိုလ်အကုသိုလ်ရဲ့ကရိယာအာတိဝနာအာတိဝနာအာဆိုအထက်ထက်အထက်ထက်တိဝနာဆိုတာမိဝဲအဲ့ဒီမိဝဲဆိုတဲ့စကားတိဝနာကြည့်ပြောတာလူတွေနားလည်ပြောမယ်ဆိုရင်မိဝဲတာပြောရင်အထက်ထက်လောအထက်ထက်လောဘာလို့မလဲမကောင်းတာလို့ကိုပြောတာလားကောင်းတာလို့ကိုပြောတာလားကောင်းတာလို့ကိုပြောတာပဲလေဒါပေမဲ့လူတွေကအထက်ထက်လုပ်တယ်ဘာလဲမကောင်းတာကိုအဲ့ကြောင့်အထက်ထက်ခံရတာလူတွေကလေဒီလိုဒုက္ခခံရတာကြတော့ကြာလိုက်တာဗျာတဲ့ဒုက္ခဆန္ဒခဏလေးပဲတဲ့ပြီးတော့လေဒုက္ခလာပြီဆိုရင်မလေးအဆုလိုက်ပြုံးနေလာတယ်တဲ့ဒုက္ခလာပြီဆိုရင်တစ်လာတယ်တဲ့အာဒေဝနာပြန်ကြည့်ကုသိုလ်လုပ်တဲ့ခါမှာဒါအထက်ထက်လုပ်တယ်ဆိုတာဘာလုပ်တော့အာဒေဝနာပဲနော်ကုသိုလ်လည်းအာဒေဝနာပဲအကုသိုလ်လည်းအာဒေဝနာပဲအကုသိုလ်လုပ်တာများရင်အကုသိုလ်အာဒေဝနာဖြစ်လာတယ်ဥပမာဆိုအရက်တောက်တဲ့လူတွေစားတော့မတော့နဲ့ဒုတိယဆိုတာပထမကြောင့်တတိယဆိုတာပထမကြောင့်စတုတ္ထဆိုတာပထမကြောင့်ပထမမရှိဘဲနဲ့ဘတော်မှနောက်ကခဏမရှိဘူးအဲ့တော့သွားစားမိတာလေအဲ့မကောင်းတာဆက်လုံးမိပြီငါဖြတ်လို့မရတော့ဘူးဟေးမပူနဲ့ငါဖြတ်လို့မရတော့ဘူးဆိုရင်တော့သိကြတယ်ကိလေသာအပြတ်တော့အာဒီဝနာပဲအကျင့်တော့ရတယ်ဒါဆိုရင်လုပ်တဲ့ခါမှာဆိုတော့ဒါနရှိတယ်သီလရှိတယ်ဘာဝနာရှိတယ်တခါတည်းမလုပ်ပါနဲ့အထက်လုပ်ပါဘာဖြစ်လို့လဲပထမတစ်ခါလုပ်တာမသိကြရင်ဒုတိယတစ်ခါလုပ်ရင်သိကြလာမှာပေါ့ဒုတိယတစ်ခါလုပ်တာမသိကြရင်တတိယတစ်ခါလုပ်ရင်သိကြမှာပေါ့ဘာဖြစ်လို့ဒါကိုလုပ်ခဲ့တာလဲဒါလည်းယူကြည့်တယ်ဦးဇင်းတို့သူအပေါ်မှာပေးတာပေါ့နော်နှစ်သားဒုံလေးတွေရှိတယ်တဲ့နှစ်သားဒုံလေးတွေကိုဒီနဲ့ထားရင်တော့အနက်ကပြည့်သွားမှာလေအဲ့ပြည့်သွားတဲ့နန်းတွေအလကားမပြည့်အောင်ဆိုပေါ်ပါလေးနဲ့ထောက်ထားလိုက်တယ်ထောက်တာကြလေပွာကနှစ်သားဒုံလို့ဖြစ်လေပဲတဲ့ဒါနှစ်သားနဲ့ပြောတာလေငပိဒီတိုင်းပဲပေါ့မကောင်းတာထောက်မကောင်းတာနန်းမှာပဲလေဒါပေမဲ့ကောင်းတဲ့အကျိုးလိုချင်တယ်ဆိုရင်ကောင်းတဲ့အကြောင်းကိုထုံအောင်လုပ်ရတယ်ထုံထားဆိုတာမှန်းထားတယ်အဲ့ဆိုရင်ပြောင်းမသွားဘူးအခုဘောဓမဗုဒ္ဓံဘုရားဖြစ်လာဆိုအာရဖြစ်လာတာမဟုတ်အာသေဝနာအထက်ထပ်လုပ်ခဲ့ရတာပါရမီ7ပါးအပြာ30စွန့်ကျင်5ပါးဆိုတာလူတိုင်းသိပေးသားပဲအဲ့တော့တခါတည်းလောတာမဟုတ်ဘူးလေအထက်ထပ်လုပ်မှဘာဖြစ်လဲဒါနကိုအထက်ထပ်လုပ်ရင်လောဘပါမှန်ပြီးပါသွားတယ်ဒါနလုပ်တာကဘာတတ်ဖို့လဲလောဘကိုတတ်ဖို့သီလလုပ်တာကဒေါသကိုတတ်ဖို့ဘောင်လုပ်တာကမောဟကိုတတ်ဖို့ဒါပေမဲ့လောဘဒေါသမောဟဆိုတာဘောမှာတခါတည်းဖြစ်ခဲ့တာမဟုတ်ဘူးလေတန်ត្រာတခြားလို့ပါလာတာဖြစ်တဲ့အတွက်
ခါလောက်တက်ရုံနဲ့လောဘသိတာမဟုတ်ဘူးဒီတိုင်းပဲသီလကိုတစ်ခါလောက်စောက်တရုံနဲ့ဒေါသသိတာမဟုတ်ဘူးတရားကိုတစ်ခါလောက်ထိုင်ုံနဲ့မောဟသိသွားတာမဟုတ်ဘူးအထက်ထက်လုံးမှာဘာဖြစ်လာမလဲလောဘကအလောဘဖြစ်လာတယ်လူချင်းတဲ့စိတ်ကပေးကျင်လာတယ်ဒေါသကအဒေါသဖြစ်လာတယ်အရင်ကခွင့်မလို့ဘူးအခုခွင့်မတက်လာတယ်အရင်ကမေတ္တာမထားဘူးအခုမေတ္တာထားလာတယ်ထပ်တက်လာတယ်အရင်ကမသိဘူးအခုသိလာတယ်အဲ့ဒါရှင်မြတ်ဘာထူးလို့လဲမေးကြည့်ဖို့ထူးမထူးအာလောဘရှိလာတဲ့ပုဂ္ဂိုလ်တရားမှာ non attach no attack ဆွမ်းလမ်းမှုရှိတော့လေခံစားမှုရှိတော့အဲ့ဒါဘာခေါ်ပါရမီပြည့်တယ်ခေါ်တာအာဒေဝနာပါရမီပြည့်စေတယ်တိုင်းကိုသင်ပါတခါသင်တဲ့အရာမရတဲ့နောက်တစ်ခါသင်ပရမငယ်ငယ်ကစက်ခဲ့တဲ့ကာကြီးကာခွေရအခုချိန်မှာကာကြီးကာခွေကျက်စရာမလိုဘဲနဲ့တမ်းပြီးရေးလို့ရတာအဲ့ဒါဘာကြောင့်လဲအာဒေဝနာဒီတိုင်းပဲတဲ့ဘဝမှာမပြည့်စုံမှုရှိရင်ပရမတခါဒုတိယခါတတိယခါလောက်ပါတဲ့နောက်ဆိုရင်လောက်စရာမလိုဘဲနဲ့အော်တိုသုံးခွင့်ရလာမှာအဲ့ကြောင့်ဒါနကိုလည်းထပ်ထပ်လုပ်ပါသီလလည်းထပ်ထပ်လုပ်ပါဘာဝနာလည်းထပ်ထပ်ပွားပါဒါနဆန့်ကျင်ဘက်ကကတ်စင်းနေတာမပေးဘဲနဲ့စူထားတာသီလဆန့်ကျင်ဘက်ကဒေါသဘသူ့ကိုမှအကောင့်မမြင်တာ negative thinking သမားပြီးတော့ဘာဝနာဆန့်ကျင်ဘက်ကမောဟဒါရလုံးစံမလို့ပါဘူးကွာမလေးနောက်ဘဝဆိုရှိတာမှမဟုတ်တာနောက်ဘဝဆိုရရှိတဲ့ပုဂ္ဂိုလ်တွေကလေရှိတယ်လို့ပြောတဲ့ပုဂ္ဂိုလ်ကသူတို့လူချင်းလို့သူတို့လှူခံခြင်းလို့ပြောတာအလကားပဲအဲကြောင့်မလူလည်းဘာမှဖြစ်ဘူးရပါတယ်မလူလည်းဘာမှဖြစ်ဘူးဒါပေမဲ့ဆင်းရဲတဲ့အခါမှာလေတဏှာပါကျင်နာပါစာနာပါဆိုစကားလာတော့မပြောနဲ့လေလူတွေကကောင်းတဲ့အကြောင်းတော့မလုပ်ပဲနဲ့ကောင်းတဲ့အကျိုးကိုမရရင်အကျိုးခံစားတဲ့ပုဂ္ဂိုလ်တွေမှာမျက်နှာလေးနဲ့လာတောင်းတယ်အဲ့ဒီပုဂ္ဂိုလ်ကမစ္စရိယရှိတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်လိုလုပ်နေထုတ်ခံမှာပေါ့အဲကြောင့်ကောင်းတဲ့အကြောင်းတရားတွေပြောင်းမသွားအောင်ကိုရမဗုဒ္ဓလိုဒါနသီလစာရှိတဲ့ပါရမီ7ပါးကိုတဖြည်းဖြည်းချင်းဖြည့်လာတာတစ်စက်ကြတဲ့ရေကတန်ဖိုးမရှိဘူးထင်တယ်7ပေါင်းများနိုင်ရေတစ်ခွက်ရတယ်ရေခွက်ပေါင်းများရင်ရေတိုးဖြစ်သွားနိုင်မယ်ရေအိုးပေါင်းများစွာဆိုရင်ရေကန်တကန်ဖြစ်လာလိမ့်မယ်အဲ့ဒါတဖြည်းဖြည်းဖြည့်ပေးတာအာလေဝနာတနည်းပြောရင်သူက record မှတ်တမ်းတင်တာဒီလိုအကုသိုလ်လုပ်သလားဒီလိုအကုသိုလ်လုပ်သလားကုသိုလ်ဘယ်လောက်လုပ်သလဲအကုသိုလ်ဘယ်လောက်လုပ်သလဲကုသိုလ်လုပ်တဲ့အခါမှာအကုသိုလ်ဘယ်လောက်ပါတယ်လဲအဲ့ဒီအချိုးကြတိုင်းဘဝကိုအကျိုးပေးတဲ့ခါမှာပေါ့နော်ဒုက္ခတွေကြိုးကြွယ်ကြုံရမယ်ဒုက္ခအမြဲတမ်းကြုံရမယ်ဒုက္ခလုံးဝမကြုံရဘူးအဲ့ပုဂ္ဂိုလ်ရှိတယ်တခြားကြောင့်မဟုတ်အာဒေဝနာအာဒေဝနာနေဘသူ့ကို report လုပ်တာကံမ report လုပ်တာဒီလူဟာအကုသိုလ်သာထပ်ထပ်လုပ်တယ်ကုသိုလ်ထပ်ထပ်မလုပ်ဘူးဘသူ့ပြောတာလဲကံကိုပြောတာကံကဝိပါကအကျိုးကိုထုတ်ပြရမှာ哦သူကဆက်ရဗျာကြည့်အောင်အာဘေဝနာအခုလာမှာကံမပြီးရင်ဝိပါကတကယ်အာဒီယနာလောက်တာလေတခါတည်းမဟုတ်ဘူးအထက်ထက်လောက်တာအထက်ထက်လောက်အဲ့ဘာဖြစ်လာလဲကံမဆိုတာလောက်ပဲလေအဲ့ဒါကံဖြစ်လာတယ်ကံဆိုဘာဖြစ်မလဲဝိပါကအကျိုးပေးမှာပေါ့အကျိုးအဲ့ဆိုရင်ဒါအကြောင်းဒီအကြောင်းကိုဘယ်သူနဲ့ထပ်တူပြီးလို့ဆိုရင်အာဒေဝနာသူကတစ်ခါပဲလုပ်တယ်သူကနှစ်ခါလုပ်တယ်သူကသုံးခါလုပ်တယ်အကြောင်းတစ်ခါပဲတက်တယ်နှစ်ခါတက်တယ်နေ့တိုင်းတက်တယ်စသည်ဖြင့်ပေါ့နော်ဘယ်သူကိုအားကောင်းလုပ်ပြီးတယ်ကံအားကောင်းလုပ်ပြီးတယ်အဲ့မှာဝိပါကအကျိုးရတာလေဒါပေမဲ့ဘာမှမလုပ်ဘဲနဲ့တော့ဘာမှမလုပ်ချင်နဲ့ဘာမှမလုပ်ချင်ဘူးဒါပေမဲ့အားလုံးလုပ်ချင်တယ်မရဘူးအဲ့ဆိုဘာဖြစ်လာလဲခါကြရင်လေသောကဖြစ်တယ်ငါတို့မှလေကုသကံဆိုမရှိတော့နဲ့တူပါရဲ့ကုသိုလ်ဘလောက်လုပ်နေလို့လဲပြောမှာပေါ့ရှင်မြတ်တို့နေ့တိုင်းဖျက်ရှိဖို့ပါတယ်ဟုတ်တယ်လေအာတေဝနာအထက်ထက်လုပ်တဲ့နေရာမှာဘယ်လိုစိတ်နေနဲ့လုပ်တယ်လဲအနန္တရနဲ့ကြည်လိုက်ကုသိုလ်စက်တိုက်လုပ်သလားသို့မဟုတ်အာကုသိုလ်ဝင်သလားကုသိုလ်စက်တိုက်လုပ်တဲ့ဆိုရင်ကုသိုလ်ကျိုးစက်တိုက်ပေးမှာပေါ့ကြားထဲမှာကုသိုလ်လုပ်တဲ့အခါမှာအကုသိုလ်ပါလိုက်ဥပနိဒတတိယကုလမှာကုလရမှာပိစမနာပိစမအကုသမဓမ္မကေတင်စဥပနိဒယပိစနာပိစေရောအဲ့ဒီပုဂ္ဂိုလ်မျိုးဆိုရင်ကုသိုလ်အကျိုးပေးဖို့မလိုတော့ဘူးလေရုံတော့လာပါရဲ့ရုံပုံမှန်တက်တယ်ဒါပေမဲ့အလုပ်ကိုကောင်းမလုပ်ဘူးမှတ်တမ်းရကောင်းတာမှန်မယ်
ရုံးတဲ့မှတ်တမ်းရကောင်းတယ်လှုပ်တဲ့မှတ်တမ်းရမကောင်းဘူးဆိုရင်တက်တဲ့မှတ်တမ်းရထုတ်လို့မရပါပဲလှုပ်တဲ့မှတ်တမ်းရရှော့ရတာလုံးဝမလုပ်ပဲနဲ့အဲ့တော့ဒီရောနေတဲ့ဖျားရှိခိုးပါတယ်မှန်တယ်နေတဲ့ရုပ်တက်တာနဲ့ထူတယ်ဒါပေမဲ့အာရုံမဆိုင်ဘူးလေအာရုံမဆိုင်ရင်ဘာဖြစ်လဲဂိမ်းစောနေတာတူတယ်တတိနဲ့တွေးကြည့်ပါလားကိုယ်နဲ့တတိဖြစ်ကြည့်ငါတို့ကံမကောင်းဆိုအကျိုးပြောတာသူများလူများလေးနည်းနည်းလို့မြများရတယ်ငါတို့ကမြများလို့နည်းနည်းပဲရတယ်ကြည့်ထပ်လောက်ရတယ်ဟုတ်ပြီနော်ထပ်လောက်တဲ့ခါမှာအဲ့ဒီအကြောင်းတရားတွေကိုယ်မှစုနေပြီဆိုရင်နည်းနည်းလို့မြများရမှာပေါ့ကိုမဟုတ်တာကြောင့်ထပ်လောက်တယ်ဟုတ်တယ်ကြောင့်နည်းနည်းလို့တယ်မြများလို့နည်းနည်းပဲရမှာပေါ့ဘယ်နဲ့ရုံးနေတဲ့နေနဲ့တက်ပါတယ်ဒါကြောင့်ကျွန်တော်ကိုလက်ခအပြစ်ထုတ်ပေးပါရာထုတိုးပေးပါဆူတောင်းဘယ်တော့မှမရဘူးအလုတ်ကောင်းကောင်းလုပ်ရမယ်အလုတ်ဘလောက်ပဲကောင်းကောင်းလုပ်လို့နေတိုင်းအလုတ်ကိုလာရမယ်အကြောင်းနှစ်ချက်ပြည့်စုံမှာအကျိုးပေးမှာဟုတ်ဒီမဲနေတိုင်းလည်းလာရမယ်ကောင်းကောင်းလည်းလုပ်ရမယ်ဟုတ်ပြီနော်နေတိုင်းလာတယ်ကောင်းကောင်းမလုပ်ဘူးကောင်းကောင်းလုပ်တယ်နေတိုင်းမလာဘူးမရဘူးမစင်စားနဲ့ပြပါကအကျိုးပေးမှာလေလက်ခထိုးပေးမှာလေရာထုတိုးပေးမှာလေအဲ့ဒါတချို့ကဘူးမသိဘာမသိကျွန်တော်တို့ကလေဒီရုံမှာလောက်တာဆယ်နဲ့ရှိပါပြီရထုမတို့သေးဘူးတဲ့ရောက်တဲ့ပုဂ္ဂိုလ်ငွားနေပဲရှိသေးတယ်သူကရထုတူသွားပြီတဲ့ဒါဖားတာဖြစ်မှာပေါ့ဩကျန်ဖန်ဖားဒါနဲ့တူတဲ့ကုသိုလ်ကံတွေရှိနေတဲ့အတွက်သတိကိုယ်တိုင်ကသို့မဟုတ်ရာရှိကိုယ်တိုင်ကသူ့မြင်တာနဲ့ချစ်ခင်သွားတာနည်းနည်းလောက်တာနဲ့မြင်များကိုပေးခြင်းနေတာချုံဖူးမှာပါလူတွေချစ်ဖူးမှာပါပြီးတော့ဒီယူလက်စက်ကဖူးမှာပါပြီးတော့လေသူလိုတာလဲဖြည့်ပေးခဲ့ဖူးမှာပါသာသမီထဲမှာတော့မတူဘူးကိုရဲ့ဘိုက်ထဲမှာပြိတ္တတွေနေလို့သာကိုရဲ့သာသမီလို့ခေါ်ရတာလေအာဒေဝနာကမ္မကုသိုလ်ကိုအထက်ထက်လောက်ခဲ့တဲ့ပုဂ္ဂိုလ်ကြောင့်လေလိုလမ်းမိပြီးသားအမေရေးဆိုတာနဲ့ပတ်စံထုတ်ပြီးသားဒါပေမဲ့အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်အမေရေးဆိုတာပတ်စံကိုဖွဲ့ပြီးသားဖြစ်တယ်မတူဘူးခင်ဗျာအဲကြောင့်လိုချင်တာဟုတ်ကဲ့လိုချင်မှုလားမလုံးနဲ့ဟုတ်ပြီနော်ဒါအာဒေဝနာကမ္မဝိပါကအဲကြောင့်မို့ပဋ္ဌာန်းမှာပေါ့နော်တတိလေးတွေစုနေတာပြည့်တဲ့အတွက်ဘလောက်ပဲအချိန်တွေကြာသွားဘယ်တော့မှပြောင်းမသွားတာကံပဲဗျာလူရပြောတယ်သေတော့သူကြာရင်မေးတဲ့လူဝါသာမေ့တာကံမမေ့ဘူးသေပေါင်းနဲ့မှမနေပဲနဲ့အခုစလို့လူဘွားလေးရတာမသေးသေးလို့ဒီနေ့ဒီစက်လာချသွားတယ်အသက်22နှစ်ပဲရှိသေးတယ်22နှစ်အဲ့ဒါကြည့်ပြီးတော့တကယ်ကိုပေါ့နော်တန်ဝေကလည်းရတယ်လို့ကိုယ့်ရဲ့ကံလေးကိုလည်းပဲကျေးဇူးတင်နေမိတယ်ဒါပဲဖြစ်သွားပြီဦးဇင်းတို့ပဲဒီတိုင်းပဲအသက်80သမားဆိုရင်ကျေးဇူးတင်တော့22နှစ်သိနေပြီငါ80မသိသေးဘူးမသိသေးဆိုရှောက်လို့ပြောတာမဟုတ်ဘူးနောက်တဲ့ဘဝရတဲ့ခါမှာဒီလိုငွေနဲ့မသိအောင်မလုပ်မလဲကုသိုလ်ထထလောက်ရတယ်တန်ဝေကဆိုယူတတ်ဖို့လူတွေကလေမလီငါတို့ကငွေနဲ့မသိဘူးဆိုမန်တက်ဖို့ပြောတာမဟုတ်ဘူးခက်ခဲရကြီးရဲ့တကယ်ပြောဖြစ်တယ်တကယ်လက်တန်ဝေကရတယ်အင်းမတက်ခင်နေရာမှာလာပြီးတော့ရေးသက်ချသွားတာဘာလို့ရဟာဦးဇင်းတော်ကရေးသက်ချပြပဲရတာလေဘိုးကိုဆရာတော်ပြောသလိုဆိုတော့ရေးသက်ချတယ်မလို့ပါဘူးကွာဟုတ်တယ်မလားအဲ့တန်ဝေကယူပါအသက်ကြီးတဲ့ပုဂ္ဂိုလ်တွေမသေးသေးတာလေအကုသိုလ်လုပ်ဖို့အသက်ရှင်နေတာမဟုတ်ဘူးနောက်ဘဝရရင်ကုသိုလ်ကျိုးထပ်ကပြီးတော့အကုသိုလ်ဝင်လို့မရအောင်လောက်ခွင့်ပေးဖို့အတွက်အသက်ရှင်နေလို့တတိထားနော်အဲ့ဒါမှအာဒေဝနာကမ္မဝိပါကအကျိုးကများမှာပေါ့နောက်ထပ်လာမယ်အခုအာဟာရကိုအစာပဲမတွေးနဲ့နော်အကြောင်းလို့လည်းတွေးအာဟာရလူတွေသိတာတော့အစာကိုအဓိကသိတယ်အစာအာဟာရနဲ့မှန်တယ်ခန္ဓာကိုကျမ်းမာတန်ဆွမ်းပြီးအသက်ရှင်သန်ဖို့ဆိုရင်အစာသည်ရည်ကြည်တယ်ဒါပေမဲ့အစာမစားတဲ့တော်ဆိုဘယ်လိုလုပ်မလဲအသိဉာဏ်တက်လေ
A ni nya the Pido A ru pa Sounds like a cool issue. Roger Babi additionally a John. Tajamo Ahara Kong Sani, Chairman Tanson at the Shidlo a John Kong Long level, Chairman Tanson be at the she. Lurigali, Josa or Kong Sergeant, Nanzago Kong Sabo. Then the abuse Yogo have been there, Sego, Mapimbo. I just said a girl Mala. Yogo that being same being. Jogo them la, say them la. Yogo being Sego being. Jogo let la, say let la. Era Kuba to put a Yoram hobo. Shemia, dear, Josu the Bogo down in it. Sego being below good alone or Chola la. Show Cholo Lucida Mobu. Count a Canshilo Lucida. Luria Tina Bono, your Cholo Tenet Mobu. Chore Suragalis, smooth pit agora. Good though can she chore. A smooth pit at Josu de Bogo, Sivan Pita Bula. Lucilu can Machida Bula. Make without your Pavaria Machida Bula. All of them so, Ludiga. Joku be Machine, a local Gia. Hobby now, as an Arasura, a town Tiago, Biora, Pidet to way. Count a John Lot had a Ogo Dia, College or Jago, Yamabe, but Biba Nebia, Tatloven, Dani Besio, Mapilo, Miaro, Pegu, Pirabe, Machana Jelly, Chana Lily, Majama Jelly, Chama Lily Belly. Hobby now, that Ara. Tanamo, a Sahago, Tambo Tabi Sadalo. She needed Sego level, Tambo Tabi Jimba. Jino Chambu as Andrew Dabe. Who's on my message? Yes, see, na, Nakong, Sha, go, in, say. As I'm Judo meow, after Lalim Andrea. Two tables in Asandria. Who's a message was Andrea? I go to Sandria. I go to Sandria. The game Dreama, Kudo. Dametrida, Agudo, Majida, Kudo. Asale say Silesa, Asale say, a sailor's up that day. As a Zuma Kanya Palare Messigo, Julia Agudo Judah. Asaga safe shit. Now take count on me, Mulero. Good Loma, good luck, we are counted to be my ball. I go to be counted to be my ball. And I will not move Miana, Matine, Nado Lolo, Miana. Ara. The Dianio, do me on you, the people of Mitala. Count on not a book doing never call you the row. Be a D counted a town diary, tell over or count a jury, Tati Basilo, Sanda Pumide. I'm a Ludoramiano, say Chanda Gene. Chanda being can give side off. Aja Chilla. I don't know that I'm upon now, Totomiaga. Seeing Pia with that Monday, Ponjong Lada Monday, being Pia John de Kudaloda, they manabe. Oh, a lot in the nesting vidane, yo lade. Gee, a Sada Manda. A Sada man, my goodness, Jama is chewing away. Did I be ne Sada May, Boa Mali, can Jama chewing water. Me paint water, gua, me a Sada Mala, Egua, a Loga Mialo, low in a Sada really, a chain of mambu, gua. Ah, I love your ye. What did he be the thing again? As I thought of my own son, oh, can I jam ma? Load alone and out. Eva, what me and the Ribi and I Jesus in Mare, have him alone as you cheated, qua, ha la la. But do you build a little you? Can I eat you? Can I jam at the son in ma? A low Loluyama. Come in, a low lobby, a start up. Yet can't do it. Did I be? I don't know, like it. I could the low in there, I feel on it. Good to say, yet can't do it. I'll tell by a week. Tanya was Sala. Josa Nanza Sabiade. Josa will Mimasa put do other low, Nanza will Mimasa. Mimasodaga, Ara Pisides are good now. Ara Pisides are by the Ted Alagabe, by Jibi the Dokayoma. Hobby now, and Ara Sata Mazi.
Kazan na account sha ko kauna sara man bi meစိတ်ကိုကြတော့ကောင်းတာမကြွေးဘူးဒါကြောင့်စိတ်ကအစိတ်ဖြစ်နေတယ်အစိတ်ဖြစ်တဲ့စိတ်နဲ့လေတဏ္ဍာတွားရင်ဒုက္ခလွယ်ဘာမှမရဘူးလုံးကြပါဗျာကောင်းတာလေးကိုနော်ရှင်မရဲ့ဒီတော့လုံးနေတာပါပဲလက်နဲ့ပဲလို့ကိုပြောတာမဟုတ်ဘူးမျက်စိနဲ့လည်းလောက်ရတယ်အဲကြောင့်တမနာနဲ့စာဒသနံအစာကျွေးဖို့တဲ့တမနာနဲ့စာဒသနံကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေငြိမ်းချမ်းတဲ့ပုဂ္ဂိုလ်တွေကိုများကြည့်ပါတဲ့အဲ့ဒါကိုပမာဘာသာပြန်လာတော့ဘုံရင်ဟန်တငါးများကိုဖူးမြင်ပါကုသိုလ်ဖြစ်စေတဲ့အရာကိုများကြည့်လို့ပြောတာအာကုသိုလ်ဖြစ်စေတဲ့အရာများကြည့်ဖို့ပြောတာမဟုတ်ဘူးဥစ္စာပမာရဓောင်းပြန်သူ့ကိုနှစ်ခုတွဲပြောမယ်အာရနဲ့အိန္ဒြိယအိန္ဒြိယဆိုအစိုးရလားအစိုးရနဲ့အုပ်ချုပ်တယ်အုပ်ချုပ်မှုချိုးမပြေရင်အုပ်ချုပ်ခံလူတွေချိုးမပြေတော့အုပ်ချုပ်သူကိုအစိုးရလို့ခေါ်တယ်အစိုးရမကောင်းပြည်သူမကောင်းဘူးဒီတိုင်းပဲကောင်းတဲ့အကြောင်းကိုမလုပ်ဘဲနဲ့ကောင်းတဲ့အကြောင်းမှာမအုပ်ချုပ်ဘဲနဲ့ကောင်းတဲ့အကျိုးတွေမရနိုင်ဘူးကြည့်မျက်စိကိုအုပ်ချုပ်တဲ့နေရာမှာသမဏနဲ့ဇာတတနဲ့ကောင်းတာကိုမြင်ဖို့တော့ပဲလုပ်ရတယ်အဲ့ဒါကောင်းအုပ်ချုပ်တယ်ခေါ်တာအဲ့ဆိုမျက်စိကတော်တာမမှုံဘူးလေပြီးတော့ဘုရားပြောသလိုပေါ့နော်စက္ကုဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကဥဒ္ဒပါတိကုသိုလ်လုပ်ခြင်းတဲ့ဉာဏ်မျက်စိတို့ဖွင့်လိုက်တာနဲ့တပြိုင်နက်ကုသိုလ်လုပ်ရမယ်အကုသိုလ်ပေါင်းလုပ်ရမယ်အကုသိုလ်သတ်ရမယ်ဆိုတော့တဖြည်းနဲ့မြင်လာတဲ့ခါမှာအာလောကအလင်းကိုထင်းနဲ့မြင်သွားပြီဆိုရင်ဩဒါမလို့တင်ဘူးဒါလို့တင်တာပါလားသိသွားတာဒါပေမဲ့လေဦးဇင်းတော်ကမကြည့်တဲ့နားမလဲဘူးမျက်စိကံပေးတာနော်အဲကြောင့်ကံပေးတာကိုစားတဲ့ဟာပဲပြောတော့မို့အကြောင်းလုပ်တယ်ပြောတော့မို့အုပ်ချုပ်တယ်ပြောစိုးရတယ်ပြောမျက်စိကိုတန်ဖိုးထားရတယ်မျက်စိတန်ဖိုးထားဆိုတာဘာမှမကြည့်နဲ့အိပ်ဖို့ပြောတာမဟုတ်ဘူးကောင်းတာကြည့်ရတယ်ကောင်းတာကိုအောင်ဆိုင်ရတယ်ဟုတ်ပြီနော်အဲ့ဆိုကုသိုလ်ကကောင်းတာပေါ့ဒါဆိုရင်ကောင်းတာပဲမြင်ခွင့်ရလာမယ်ဒီတိုင်းပဲကာလိနာဓမ္မတဝနံကာလိနာဓမ္မတဝနံနာကမဟုတ်တာကိုကြားနေမဲ့အစားမဟုတ်တာကိုကြားနေမဲ့အစားဟုတ်တာကိုကြားပြီးတော့နာကိုအစာကျွေးနာကိုစိတ်နဲ့အုပ်ချုပ်ပြီးတော့ကြည့်နှာခေါင်းအတ္တတပတ္တတအတ္တတပတ္တတအသက်ရှူလို့ရှူတာမဖြစ်စေနဲ့တဲ့အသိရှိလို့ရှူတာပဲဖြစ်ပါစေလာမယ်ဒီမှာရှာအာဟာရေပฏิကူလတင်ညာအာဟာရေပฏิကူလတင်ညာစားတဲ့စားတော့ဟာယွန်စရာဖြင့်မြင်ပေးဖို့အဲ့ဆိုဘာဖြစ်လဲကုသိုလ်တိုးပြီးတော့အကုသိုလ်ပြောသွားတာအဲ့ဒါအကြောင်းကောင်းတယ်အုပ်ချုပ်မှုမှန်ကန်တယ်ဒါပဲတော့ဆိုမဟုတ်သေးဘူးကိုတန်ပစင်ညာတဲ့တန်ပါစင်ညာတန်ပစင်ညာလုံးသမျှသိနေမဟုတ်တာလို့လဲမဟုတ်တာလုံးမှန်သိဟုတ်တာလို့လဲဟုတ်တာလုံးမှန်သိမဟုတ်တာလို့တာမဟုတ်တာလုံးမှန်သိရင်ဟုတ်တာလို့ရရောက်သွားတယ်အကုသိုလ်ပါလာတယ်ကုသိုလ်လုပ်လာတယ်စိတ်တ ानु ပတ္တနာတတိပဋ္ဌာန်စိတ်တ ानु ပတ္တနာတတိပဋ္ဌာန်ဖြစ်နေတဲ့စိတ်ကိုယူဆိုင်လို့ပြောတာအဲ့ဒါအာဟာရအကြောင်းလည်းကောင်းတယ်အိန္ဒြိယအုပ်ချုပ်မှုလည်းမှန်ကန်တယ်လူတွေကခက်တယ်ပြောအောင်ပါပေါ့နော်တော်တော်ကိုခက်ပါတယ်ရှင်မြတ်ရဲ့သူတို့လည်းသူတို့ဘဝနဲ့သူတို့မို့လို့ပါဘယ်သူမှအပြည့်ပြောတာမဟုတ်ပါဘူးခက်တာကိုပြောတာ
ကောင်းတဲ့အကျိုးတော့လိုချင်တယ်ကောင်းတဲ့အကြောင်းတော့မလုပ်ဘူးဘယ်တော့မှကောင်းတဲ့အကျိုးမရနိုင်ဘူးအဲကြောင့်အုပ်ချုပ်မှုမှန်ကန်ရတယ်ပြီးတော့အကြောင်းတရားကောင်းမွန်ရတယ်အကြောင်းဘယ်လောက်ပဲကောင်းကောင်းအချုပ်မှုမှန်တယ်မရဘူးအချုပ်မှုဘယ်လောက်ပဲကောင်းကောင်းအကြောင်းမှန်တယ်မရဘူးအဲကြောင့်အကြောင်းနဲ့အချုပ်မှုအာဟာရနဲ့အိန္ဒြိယမှန်နေရင်မျက်စိနားနှာခေါင်းရှာကိုယ်စိတ်ဘတ်တော့မှဒုက္ခမရဘူးအဲဆိုရင်ကြည့်လိုက်ကုသဝိပဲစကုရင်တော်တော်ရင်ကာဏရင်စေဝရင်ကာယဝဉ္ဉ္ဩကုသိုလ်အကျိုးတွေရတယ်လေအဲဆိုကောင်းတာမြင်မယ်ကောင်းတာကြားရမယ်ကောင်းတာကိုရှုရမယ်ကောင်းတာကိုစားရမယ်ကောင်းတာပဲသုံးရမယ်အဲကြောင့်ဖះရဲ့တရားကိုနာကြပြီးတဲ့ချိန်ကစပြီးတော့အသိပြောင်းသွားတဲ့ဆရာတော်တွေကကောင်းမှုမြတ်နိုးကောင်းအောင်ကျိုး၍ကောင်းကျိုးကို၌တည်စေမင်းကောင်းတဲ့ကျိုးတွေကိုမှတည်နေစေဖို့ဆိုရင်တော့ကောင်းမှုကိုမြတ်နိုးဖို့တော့လိုတယ်ကောင်းမှုမြတ်နိုးမရဘူးကောင်းအောင်ကျိုးတဲ့ကျိုးစားရမယ်ကောင်းအောင်လုပ်နေရမယ်အစာကိုကောင်းတဲ့ဟာပဲစားခြင်းရင်ကောင်းတာရှာဖွေပြီးစားသလိုတန္တရာမှာခန္ဓာကိုကောင်းစေခြင်းကောင်းတာကိုရှာပြီးတော့လုပ်ကြပါဒါမှမဟုတ်ကရှာကြမလို့ပါဘူးဗျာရှင်းနေပြီသားပါဟုတ်ပြီနော်ဟုတ်ပြီအာဟာရအကြောင်းကောင်းအောင်ရဲ့အိန္ဒြိယအဲ့အကြောင်းကောင်းအောင်အုပ်ချုပ်တဲ့ခါမှာရဲ့အကြောင်းလည်းကောင်းအောင်လုပ်ပြီးပြီးတော့အချုပ်မှုလည်းမှန်သွားပြီဒါဆိုရင်လုံးဝပြီလားဘယ်ရမလဲဇာနာအာယုံဆက်ရမယ်ပြောတာဒီဇာနာကအာယုံဆက်တာနော်နိဝရဏကိုတော့ပြောစီတာမဟုတ်ဘူးပရမဇန်ဒုတိယဇန်တတိယဇန်စတုတ္တဇန်ပစ္စမဇန်ဆိုတဲ့ဇန်မှာပါတဲ့ဇာနာနဲ့မတူဘူးအခုပြောတဲ့ဇာနာကအာယုံဆိုင်တယ်စူးဆိုင်တယ်ဇာနာအဲ့ဒါစူးဆိုင်တာစူးဆိုင်စကားနှစ်ခုစူးမဆိုင်တာမစူးရင်မဆိုင်ဘူးဒါမဲ့ခြုံဖို့လိုတယ်နဲ့ဖို့လိုတယ်အသားကိုဦးစင်းတို့စူးနဲ့ထိုးတယ်စူးကနည်းနည်းလေးပဲဝင်ချက်ချင်းနှုတ်လို့ရတယ်ဝင်သွားရထက်ထိတော့ခက်တယ်အဲကြောင့်စူးဆိုင်ဒီတိုင်းပဲအာယုံနဲ့စူးဆိုင်ရတယ်အဲဆိုခွာလို့မရဘူးဒါမဲ့ဂိမ်းမှာပဲစူးပြီးဆိုင်တာဒီလိုကြည့်ဆိုခေါ်တာကိုမကြားတော့အဲ့ဒါစူးပြီးဆိုင်တယ်အဲ့ဒါဇာနာခေါ်တယ်မကောင်းတာလဲစူးဆိုင်တယ်ကောင်းတာလဲစူးဆိုင်တယ်အဲ့ဆိုကောင်းတာကိုစူးဆိုင်ရင်စူးပြီးဆိုင်နေတဲ့တူရဲ့တော့ခက်တယ်လို့ကောင်းတဲ့အကြောင်းတရားတွေစူးဆိုင်နေတဲ့ဆိုရင်မကောင်းတဲ့အကျိုးပေးဖို့သိခက်သွားတယ်အခုကြတော့မဟုတ်ဘူးကောင်းတဲ့အကြောင်းတွေကခဏလေးပဲခံပြီးမကောင်းတဲ့အကြောင်းတွေကအကြာကြီးခံရတာမျိုးအခုကိုဗစ်ကာလရှားလိုက်တာဟုတ်ပြီမြင်မြင်ပြောက်နေတာဟိုဘာလို့လဲဘာလို့လို့မရဘူးဒါပေမဲ့လေကိုဗစ်ကာလမှာစီးပွားအဆင်မပြေဘူးကိုကသာပြောနေတာပြေးလေပုံလို့ဟုတ်ကိုတချို့ပုံကိုယ်တွေဥစဉ်တွေးဖူးတယ်တချို့တော့ဝိုးမို့အခုလေးတင်တွေးတာသူတို့လေအလုပ်ကိုမြင်မြန်လုပ်တယ်ဟာတကားတော့ဘာဖြစ်လို့ဒီအလုပ်ကိုမြင်မြန်လုပ်တာလဲရှင်ဗျာအလုပ်တွေအများကြီးတန်းစီနေသေးတယ်ဟောဗျာအမေတချို့ပုံကိုယ်တွေအလုပ်မရတော့လို့အခုစေုံကာလဆိုတော့အလုပ်မရှိလို့ငတ်တယ်လို့ပြောနေကြတာခင်ဗျပြောတော့ဘယ်လိုလဲမှန်ပါဗျာမပြောတတ်ပါဘူးဗျာအလုပ်ရတန်းစီကြနေတာတဲ့ဖူပန်တာကြည့်ပါလားအမလေးကိုကသာဆင်မပြေတာသူဆင်ပြေတယ်အဲကြောင့် suicide အဲကြောင့်တရားမှတ်တဲ့အခါမှာချမ်းမြေဆရာတော်ကြီးကပြောဆိုတာsuicide side set set စကားနှလုံးပြောတာအာဒေဝနာယူစုတော့မဟုတ်စူးနေရမယ်ယူစားတော့မဟုတ်စိုက်ကိုစိုက်ရမယ်ပြီးတော့ဂျာထဲမှာမရှိအောင်စိတ်နေရမယ်ပြီးတော့အဲ့ဒီစိတ်ကလည်းစက်နေရမယ်အော်ဘာနဲ့ပြောလို့ဆိုရင်တတိကိုပြောတာအာယုံစုစက်တဲ့ကမှာတတိမပေါအောင်ဘယ်လို့မှဆိုင်လို့မရအောင်တော့တရားမှတ်တဲ့ကမှာဆုံးမတဲ့စကားပါဥစဉ်တော့နီးဆုံးနေနော်အဲ့ချွတ်မိတယ်ဘာနည်းနဲ့ပြလဲဘာနည်းမှပြဖះနည်းနဲ့ပြတမဒါရဲ့ဥစဉ်တော့မှတ်ထားရတယ်ဗျကောင်းတဲ့ဟာတွေအဲကြောင့်မဟာစီနီးရဲ့ပါတယ်
ပြီးတော့မောကိုလည်းပါမှာပဲအခုဆိုရင်ချမ်းမြေဆရာတော်ဆိုတာလည်းတည်တဲ့အတိုင်းပဲဗျာမာစီကြီးပါပဲမာစီဆရာတော်ရဲ့တပည့်ချင်းကုတီအသက်ရှင်နေတော့အသက်ရှိတဲ့ပုံလည်းဖြစ်တာပေါ့နော်အဲကြောင့်ဘုရားပြည့်စူးစိုက်ပါဒါပေမဲ့ဦးဇင်းတော်အာကိုတို့ပဲစူပြီးစိုက်တာအဲဒါကြောင့်လေဘယ်လောက်ထိစူပြီးစိုက်တယ်လဲဆိုရင်အောက်ထိစူပြီးစိုက်ကြသွားတာတက်မလာတော့ဘူးဘယ်လောက်ကြနေနော်ဇာနာဆိုတာအာယုံစူးစိုက်တာကိုပြောတာပါမဟုတ်တဲ့နေရာမှာအာယုံစူးစိုက်မဲ့စားဟုတ်တဲ့နေရာမှာအာယုံစူးစိုက်ပါနော်ပြီးတော့အဲ့လိုစူးစိုက်တဲ့အခါမှာလဲမဲကလမ်းလျှောက်တာ ਨੇ တူတယ်အဲကြောင့်မဲကလမ်းလျှောက်ပြီဆိုရင်လမ်းမှန်ရှိတယ်လမ်းမှားရှိတယ်လမ်းမှားဖို့တော့သွားမလျှောက်မိစေနဲ့လမ်းမှန်ပဲလျှောက်မကောင်းတဲ့လမ်းလျှောက်ရင်လေခီးဆုံးတယ်မဆုံးတာနောက်ထောက်ရှောက်နေရင်လည်းကိုစိတ်ဆင်းရဲရတယ်မကလမ်းဆိုရှောက်မှရမှာလေမရှောက်မရဘူးဒါပေမဲ့ခက်တာကလေဆင်းရဲတဲ့ပုံကိုယ်တွေကလေကျန်းတဲ့လမ်းကိုတောင်မှချောတယ်လို့ထင်နေတတ်တယ်ဘဝရဲ့ဆင်းရဲတာကိုကြွားရမှာရှိရမလားဦးဇင်းတို့တစ်သက်လုံးလေးဂလုံးနဲ့စီးခဲ့ရတယ်သူများဘာပြောဦးဇင်းအခုဗမာနိုင်ငံပြန်ပြီးတော့လေအခုတော့ပြန်လို့မရတော့စင်ကာပူပြန်လို့မရတော့ဗမာနိုင်ငံပြန်လာတာလေဦးဇင်းကလေတနိုင်ငံလုံးပတ်ပြီးသွားနေရတာဗျဒီဘေးမှာလင်းနေတာလိုက်တင်ရတာပေါ့နော်အဲ့လိုလိုက်တင်တဲ့ခါမှာကားတစ်စီးနဲ့လေကားလှူတဲ့လှူရှင်တွေတော်တော်ကျေးဇူးများမှာပါပဲတကယ်ပါပဲအဲ့ကသုံးတော့လေသူများတော့မသိအဲ့ကချစ်သလားမမေ့ဘူးဦးဇင်းတော့အော်ဓမ္မခီးလမ်းကိုလေဖြောက်တတ်အောင်သူသွားပေးခဲ့တယ်ဘာမှမဖြစ်ခဲ့ဘူးအဲ့ကအခုထိရှိတယ်တန်တော့တော့မှာဒီကားကိုသိချစ်တာတခြားကြောင့်ချစ်တာမဟုတ်ဘူးလူချင်းတဲ့နေရာကိုရောက်အောင်အန်တွေကင်းပို့ပေးတာကားမောင်းတဲ့ပုံပဲပြောတယ်ရှင်များဒီတော့ကားမောင်းခဲ့တာမလဲတော့ဘူးတဲ့ဒီကတန်တွေကောင်းတယ်တဲ့ဘယ်လိုတော့ငါမင်းတို့ကငါနားမလဲဘူးမှန်တယ်ဗျာတဲ့တန်တွေကောင်းတဲ့ကားတွေကတဲ့လမ်းမှာဘယ်တော့မှဒုက္ခမရဘူးပြည့်တယ်ဆိုလည်းမရှိဘူးတဲ့အဟုတ်ကိုကျေးဇူးသိတင်တာပေါ့လမ်းသွားခဲ့တာအခုဗမာနိုင်ငံမှာပေါ့နော်အရင်ကလည်းသွားခဲ့ဘူးတာပါပဲအရင်ကသွားခဲ့တော့လေဒီလိုလမ်းလေးရှိတာကိုကဟိုဘက်မှာရှိတဲ့ရွာကိုရောက်တာမဟုတ်လို့ကျေးဇူးတင်လို့မဆုံးဘူးဒါပေမဲ့ဒီလိုသွားလို့ရတာကိုဦးဇင်းတို့ကလမ်းရှိတယ်ကောင်းတယ်လို့ထင်ခဲ့ဖူးတာပဲမရှိတဲ့ဆိုင်ရှိရင်ကောင်းတယ်ပေါ့ဒီလိုသွားနေကြတဲ့ပုံကလည်းအေးစစ်စစ်ပဲမလီဒါကိုကျန်းတယ်လို့ကိုမထင်တော့ဘူးလမ်းပဲလေဆင်းရဲတဲ့ပုဂ္ဂိုလ်ကဒီလိုလမ်းမျိုးကိုအကောင်းလို့ထင်တယ်တဲ့မြို့သူမျိုးသားတွေချမ်းတဲ့ပုဂ္ဂိုလ်တွေဟိုဘက်ရောက်သွားမယ်ဒီလိုလမ်းမျိုးဆိုရင်မလီကျန်းလိုက်တာပြောတာဒီလိုလေးဖြောင်းပြီးတော့ချောနေမှာအဲကြောင့်လမ်းမှန်ရင်ဖြောက်ပြီးချောနေရတယ်တဲ့ကိုယ်ပြီးကောင်းတယ်လို့မရဘူးတဲ့ကောင်းမှုတယ်လို့ပြောဆိုပို့ဆိုသည်ဒါပေမဲ့လမ်းမရှိခင်ကနေခဲ့တဲ့ပုဂ္ဂိုလ်တွေလမ်းရှိလာတဲ့အခါမှာသူတို့အဲ့ဒီလမ်းကိုအကောင်းထင်ကြတယ်ဘာဖြစ်လို့အကောင်းထင်လဲဒီတဲ့ကောင်းတာမသိလို့အဲကြောင့်အဝိဇ္ဇာဖုံးလိုက်တဲ့ပုဂ္ဂိုလ်တွေတမအသိစင်းတဲ့ပုဂ္ဂိုလ်တွေကကျမ်းတဲ့လမ်းကိုပဲလမ်းကောင်းလမ်းမှန်လို့ထင်တယ်ရောက်တော့ရောက်ပါရဲ့ဒါပေမဲ့သူတို့ရောက်ချင်တဲ့ရွာလေတကိုးတည်းများရှိတဲ့ရွာဆိုလိုတာအပယ်ရောက်သွားတာအဲကြောင့်အာယုံစူးစိုက်ပြီးလမ်းကိုရှောက်ပြီးမဲ့မှားနေတဲ့လမ်းဆိုရင်ဒုက္ခရောက်သွားတတ်တယ်အဲကြောင့်အာယုံစူးစိုက်ပါမှန်ကန်တဲ့လမ်းကိုရှောက်ပါခုဗမာနိုင်ငံမှာလေဦးဇင်းတဝဲသားပြောပေါ်လည်းမနေတော့ပါတဝဲသားလို့ကြွားတာပေါ့လေအရင်ကဆိုလေရင်နဲ့ပဲသွားတာတဝဲကိုဘာဖြစ်လို့လဲလမ်းချမ်းလုံးလို့မလွဲတောင်လမ်းဆိုတာကြောက်စရာကောင်းဆုံးဓမြကြောက်ရတာနဲ့လမ်းဆိုးလို့လမ်းမအေးရတာနဲ့တောင်ပြိုးလို့ဒုက္ခရောက်တာနဲ့အခု9နှစ်တွင်းမှာလေခေါက်ပေါင်းမနေတော့ဘူးသွားတာတင်တဲ့ကိစ္စနဲ့မနေ့သွားညနေလိုက်ရောက်ညနေကိုမဆောင်သေးဘူးနေတော့မဝင်ခင်ရောက်တယ်ကျေးဇူးတင်လိုက်တာဒါကြောင့်မို့လေလမ်းကိုတီးဆောက်တဲ့ပုံကိုယ်တွေလမ်းလောက်တဲ့ပုံကိုယ်တွေလမ်း project နဲ့ပတ်သက်ပြီးချပေးတဲ့ဘူးအားလုံးကိုမြစ်တာပို့တယ်ကျေးဇူးတင်လို့ဒီတိုင်းပဲမေကလမ်းမှန်လျှောက်ရင်ကိုကြည့်လိုက်တန်ဃာတော်များသိကျေးဇူးတင်ဖို့ကောင်းတယ်ဒီလမ်းကိုဟောက်ပေးခဲ့တဲ့ဖခင်လည်းကျေးဇူးတင်ဖို့ကောင်းတယ်မေက
အဲကြောင့်မဲခင်ရှစ်ပါးလမ်းကိုရှောက်ပါဟုတ်ပြီနော်မဲခင်ရှစ်ပါးလမ်းရှောက်ပြီဆိုရင်တန်ပြုတ်တာမကင်းစင်နဲ့ကတ်နေရမယ်လို့ပြောတာတန်ပြုတ်တာဆိုတာနာခန္ဓာလေးပါမခွဲမခွာကတ်ပြီးကျေးဇူးပြတာတန်ပြုတ်တာရှင်ဆက်ကွဲမသွားဘူးကွာမသွားဘူးကတ်ပြီးတော့ဒါမဲ့ဦးဇင်းတော်ကလမ်းမောက်လျှောက်တဲ့ပုံကိုယ်တွေလည်းပဲအာကုသနဲ့ကင်းမသွားဘူးဗျာမှားတာပေါ့လမ်းနှစ်မျိုးရှိတာ哦လမ်းကောင်းရယ်လမ်းဆိုးရယ်ရှင်းစမ်းမှုလည်းဒီတိုင်းပဲကောင်းတာရယ်ဆိုးတာရယ်မကောင်းတာကိုသွားပြီးမကန့်မိစေနဲ့ခွာရခက်တယ်ဒီတိုင်းပဲဒုစရိုက်ကိုသွားပြီးမလုံးမိစေနဲ့ဖြတ်ရခက်တယ်ဒါမဲ့ဒီမဆိုင်ပါဘူးဒီလူတွေကြည့်ရတယ်ဒီမဆိုင်ဘူးဒီနေ့တက်တဲ့လူတွေမပါဘူးနော်မွေးစေဝါလည်းဒီနေ့ပဲသွားစမ်းကြတာဒီနေ့တကြံမရှိတာတဲ့ကျေးဇူးတင်တယ်ဘာဖြစ်ဆိုရင်မူတာဝါဒကံတွေသူ့လာမေရကံတွေကျွနှုံပဲမရလိုက်တော့အေးတကြံမတော့ကြည့်ပါလားအမလေးမြန်မာမျိုးသမီးလေးတွေကကိုရီးယားကကြည့်ပြီးတော့လေစုပ်ကျွေးလေးတောက်ချင်းတယ်မြေမရှိနဲ့မြန်မာမတွေလေကိုရီးယားရောက်ပြီဆိုရင်ကိုရီးယားဝတ်စုံလေးလည်းဝတ်ချင်းတယ်ကိုဝတ်စုံတော့မောချင်းဘူးပြီးတော့လေစုပ်ကျွေးလေးလည်းတောက်ချင်းတယ်ဈေးလေးပေါ်တာအိုးဗျလောက်ကြလေမဟုတ်တာနဲ့ရှင်ဆက်တယ်အဲ့ဒါမဟုတ်တဲ့အကျိုးတွေပေးလိမ့်မယ်တဲ့အခုကြည့်လိုက်ဇာနာအောင်ဆွတဲ့မက်ကလမ်းလမ်းလျှောက်တဲ့ကမှာအောင်ဆွတဲ့လျှောက်တာမှန်ပေမဲ့ခွဲခွာပြီးလျှောက်လို့မရဘူးကပ်ပြီးလျှောက်ရတယ်ကောင်းတဲ့လူနဲ့ပြကောင်းတဲ့စနေပြကပ်ပြီးလျှောက်ရတယ်တန်ပြောတဲ့ဆိုတာသူကနန္တရားပြောတာစတော့ခန္ဓာအရုပိနောအញ្ញမဉ္ဇတန်ပြောတာပြည့်စုံတဲ့ပစ္စည်းရောနာမခန္ဓာ၄ပါးဝေဒနာပညာသင်္ခါရအဝိညာဉ်ဝေဒနာပညာသင်္ခါရဝိညာဉ်ဒီနာမခန္ဓာတရား၄ပါးဟာကင်းကွာမသွားဘူးဝေဒနာကအကုသိုလ်ဆိုရင်လည်းပညာလည်းအကုသိုလ်လိုက်သွားတာပညာအကုသိုလ်နဲ့ဝေဒနာအကုသိုလ်ပဲလိုက်သွားတာတကယ်လို့ဝေဒနာကုသိုလ်ဖြစ်ရင်ပညာလည်းကုသိုလ်ဒါကြောင့်မခွဲမခွာအမြဲကတ်နေတာတန်ပြုတ်တာအဲကြောင့်ပထမပါတယ်တပတ်က3ပါး3ပါးကတပတ်2ပါးက2ပါးကြည့်လေတပတ်က3ပါးကိုခြေစုပ်ပြသလို3ပါးကလည်းပဲ3ပါးကလည်းတပတ်ကိုခြေစုပ်ပြတယ်2ပါးက2ပါးခြေစုပ်ပြတယ်ခွဲခွာလို့မရအောင်ကတ်နေတာအကုသိုလ်ဆိုအကုသိုလ်ကတ်သွားတာကုသိုလ်ဆိုကုသိုလ်ကတ်သွားတာအကုသိုလ်ကတ်သွားရင်ဆင်းရဲများတာပေါ့ဗျာကုသိုလ်ကတ်သွားရင်ချမ်းသာများတာပေါ့ဒါကြောင့်ကုသိုလ်ကတ်တဲ့ပုဂ္ဂိုလ်ကြီးလောက်တိုင်းအောင်မြင်တယ်အမှန်တူတို့များလေလက်မှများတကုပါလာအောင်မြင်ရတယ်လက်ညှို့ညွှန်တာရေဖြစ်တယ်တူလိုက်ရင်ရွှေဖြစ်တယ်အော်အဝန်းစရာပေါ့တကယ်အဝန်းစရာမဟုတ်လောက်ခဲ့တဲ့ကံကုသိုလ်ကိုမပြတ်တမ်းလောက်တဲ့နေရာမှာကုသိုလ်စိတ်နဲ့ကုသိုလ်စိတ်တွေကိုစတ်ထားတာဒါစိတ်ဒါစိတ်တွေကိုကတ်ထားတာခွဲခွာလို့မရအောင်ပေါ့နော်ဒါမှမဟုတ်ဆိုတော့ကောင်းတဲ့စိတ်နဲ့ကောင်းတဲ့စိတ်တွေမကတ်ဘူးမကောင်းတဲ့စိတ်မကောင်းတဲ့စိတ်တွေတော့ကတ်တော့ခံရောဟုတ်ပြီနော်ဒါတတိတွေပြောတာနောက်ထပ်ပြန်သေးတယ်ဝေပယုတ်တာဝေပယုတ်တာဆိုတော့ကင်းတာပြောတာတော့မအတုမဖြစ်တာအတုမဖြစ်တာသာပြောတာဗျာအဲ့ဒီမဖြစ်တဲ့ဟာကခြေစုပ်ပြုတ်နိုင်တာဝေပယုတ်တာဝေပယုတ်တာမရှင်ဒီဖြစ်ဆိုခုနကတန်ပြုတ်တာရှင်တယ်ခွဲလို့မရဘူးတဲ့လူလူနေကျေးဇူးပြုတယ်ဝေပယုတ်တာကျတော့ခွဲလို့ရတယ်မရှင်ဘူးမရှင်ဘယ်လိုကျေးဇူးပြုလဲပြုတာပေါ့ရုပ်နဲ့နံကြည့်လေရုပ်နဲ့ရုပ်ကမသိတတ်ဘူးနံကသိတတ်တယ်ဒါကဝိညာဉ်ဥစားပေးပြောလိုက်တာဝေဒနာဥစားပေးပြောဆိုရင်ရုပ်ဟာမခံစားတတ်ဘူးနံကခံစားတတ်တယ်ပညာဥစားပေးမယ်ဆိုရင်ရုပ်ကမမှတ်တတ်ဘူးနံကမှတ်တတ်တယ်သင်္ခါရကိုဦးစားပေးပြောဆိုရင်ရုပ်ကမလောက်တတ်ဘူးနာကလောက်တတ်တယ်ဒါပေမဲ့နာလောက်ချင်တာကိုရုပ်ကလည်းလုပ်ပြရတယ်
Tamili. Nanga Dwajin Amana. Why you never more, Dwazia Kanajima Domambo. Aja Madukobian China, a hobby mendo. The Kuna de Jesus Bude. I'm a sat up on the Adapono. Listen, Ajide. Go ye saying it. Was I go to be woman's way? Louis Gajama. Tabi designer 20 the war. Ah, one of the music. Louis Gajare. Oh, Pinyaneta, bounce alignment, sewing. But now, when Maduka be a China, a young Pindi Basi. Lieutenant Yaraba, a last of the eye. Eja, but now when Maduka a young Pindi Basi. Pinyane bounce eye. So, Nandi, a two, Mashibu, Dame, Jesus Puni. Yoga Namodo Naga Yomobo. Dame Nayalo Ajago, Yoga, Ponhopi. Obina, Araja Uzino, we built that diali. We were not Madakama, the Izumiana. Nanjao, Yogo, Tide. A Yoja, Nanga, Ludwa. Yoga Dogo, Didakamani, not at a Yogum Lugino. Aja Kanda came with a neighbor on Yodesura. Gigi. Matuga China, the Yanako, Jesus Bunia, Tibido. Now check Kanda Luginali. Obino, we would have busy. Pido, Ati, Nati, Wigada, them to do. Atis a shida. Shima Jesus Buria. Natiga, Mashima Jesus Buria. Absolutely. Lululi. Rubayo. Obina, Ati. Shima Jesus Buria. Orderly, Ludia to maybe a woman with a Baba to Yamale. Go ye busy, do Beijing, do go Jesus Buddha. Who let them, Rubayo. Rubayo. She be that, machine me Malavia. Puma washing me idea, Messi Agomi Mali, ah, Chanya Papa, Messi Agomina Lujimbo. Sega Mindina Miamali. I do go a million to shame me Magom shame me Muli. As I judge in it, Pion Jame, Mabion Majaguli, and Atiso as she tower. She might Jesus Bude, machine Jesus Mabu, and Lashari. Ah, Madrivala. Madrivala Bura, Mamimala Buram Hobuli. Namamimala, oh, is it a minute away? Damn a million now, Mamiado, Madribu to Bura. I don't she name my Jesus Buda, Ati. That's a Natica machine, Jesus Buda Blue. Nati. Machine ma Jesus Buda. Blue Valley. Me say that penny just in the people. Just say that penny was in Nancy Pimle. I'm a city at Miana Molo. As our teachings at Nandrachila. Tida boy, Bongasana, Bongo say a piece in the Kumali. Tida when she and Bongasana people. So Ragabia, to she, Shadow Lolo, Mea. At the Mishida, the Shadow Lord Podre, a Jupiter and Ture. As we being came as way. A pay the Jiha. Ba being people a jump. I just want Mali, my machine, my people to do one. My machine, she does what, John Natty. My machine, my people, Bulu, do the board, and me, I will look at. I look Bogo, they are be their local truck. I'm a two machine, boat to me, I see there. The two Nangama, Truali, Chanodo machine, my people, oh. Go at donors or to see my Pima Valley, Tina. Or you did do so much. To machine a boat and that. Oh, I'm really shit. Araja, go at the Omajayan, Trabida, to me and Chanabo. And not even. Atijara Ilamobu, no? Lone and the Bogo Machilo go lonely Pida, Ati. Lone and the Bogo Shilo go up Trabida, Nati. I'm a baby in the yard. Peggy Mero. That these would have the truth that they are machine, Jesus beauty at you. Shima Jesus beauty that they see the machine and Jesus beauty she. Era Jamley. Tony mature Kizama, go Shima Peters when she be labor. The joke is a commission Peters and machine labor. As an anti, natty, wigada, to the way.
tua ati shima so yin awigata kin lo mya ho nati mishi yaw so yin wigata kin ma kin ma boဟုတ်ပြီနော်ဒါဥစဉ်တို့24ပစ္စည်းရဲ့တတိကိုပြောတာအဲ့ဒီ24ပစ္စည်းဥစဉ်တို့ကာလနဲ့ကြည့်မယ်ကာလဆိုပိဿုပန်အနာဂတ်ပေါ့နော်ရှင်ပြရင်မြင်လိုက်တာမမြင်လို့မရဘူးမမြင်လို့မရဘူးအချင်းတင်တာလေအချက်တရာတင်တာမဟုတ်ဘူးလေဟုတ်ပြီနော်အခု24ပစ္စည်းကိုပိဿုပန်အတိတ်အနာဂတ်ဆိုပြီးတော့ကာလသုံးနဲ့ကြည့်အောင်ပထမဆုံးပိဿုပန်ပိဿုပန်ကာလသူကဟေတုသဟဇာတဟေတုသဟဇာတဟေတုသဟဇာတအညာမိညာနေတယအညာမိညာနေတယဟေတုသဟဇာတအညာမိညာနေတယပုရိဇာတပုရိဇာတပေသာဇာတပြီးရင်ဝိပါကအာဟာရဝိပါကအာဟာရပြီးရင်အိန္ဒြိယဇာနာမေကအိန္ဒြိယဇာနာမေကပြီးရင်တံပြုတ်တဝိပြုတ်တအဋ္ဌိအဝိကတတံပြုတ်တဝိပြုတ်တအဋ္ဌိအဝိကတပိဿုပန်ကာလမှာကျေစုပြုနေတဲ့ပစ္စည်းပေါင်း15ပစ္စည်းရှိတယ်ဒါဆံမိုးအတွက်ရည်ကြည့်ပါတယ်မေးတတ်တယ်ကာလခွဲပြပါပြီးတော့နောက်ထပ်လာမယ်အတိတ်ကာလသူကအနန္တရသမနန္တရအနန္တရမနန္တရအနန္တရသမနန္တရအာဒေဝနာအာဒေဝနာအနန္တရသမနန္တရအာဒေဝနာနတ္ထိဝိကတနတ္ထိဝိကတသူကအတိတ်ကာလနဲ့ကြည့်မယ်ဆိုရင်5ပစ္စည်း5မျိုးပြီးတော့ပိဿုပန်ရောအတိတ်ပါကာလနဲ့ကိုပိဿုပန်အတိတ်လာမယ်ပိဿုပန်အတိတ်ဟုတ်ပြီနော်သူကြတော့သဟဇာတကမ္မရဲ့နာမတိကကမ္မရဲ့ကမ္မပစ္စည်းပဲကမ္မပစ္စည်းပြောတာပိဿုပန်လည်းဟုတ်တယ်အတိတ်လည်းဟုတ်တယ်ပိဿုပန်ကသဟဇာတအတူဖြစ်ပြီးမှကျေစုပြုတာအဲကြောင့်သဟဇာတကမ္မကပိဿုပန်နာနခဏိကကမ္မကအတိတ်နာနေခဏိကကမ္မတော့ကမ္မပဲเนาะအဲ့ဆိုရင်ကမ္မပစ္စည်းကပိဿုပန်လည်းဟုတ်တယ်အတိတ်လည်းဟုတ်တယ်ပြီးတော့ကာလ3ပါကာလ3ပါသူကတော့အာရမဏအဓိပတိဥပနိဒေယအာရမဏအဓိပတိဥပနိဒေယ3ပစ္စည်းဒါလေးကိုစဉ်းသိချရမယ်စာမွေးကမေးတတ်တယ်ကာလလိုက်ပေါ့နော်ခွဲခြားပြီးတော့ရေးပြပါဆိုရင်ဒီလိုမျိုးလေးရေးပြရတယ်ဒါကြောင့်ကြက်ပဲကြက်ထားအောင်မယ်ဘာမှလုပ်လို့မရဘူးဆန္ဒပစ္စည်းဟေတူသားသာအမင်းနေတော့ကြက်ပေါ့ဟုတ်တယ်မလားဒါပေမဲ့သဘာဝသိကျင်တယ်ဆိုရင်ဒီလောက်သိစရာမလိုဘူးသဘာဝသိဖို့အတွက်ဥစဉ်တော့ဟေတု
or a town job, a chupid, Emma, Loba, Doda, Moa, so a town job, Loba, job hit a Jew, Doda, job hit a Jew, more than hit a Jew, Janine, that's a Loba Mishima, Doda Mishima, more Mishima, Halidi in Lord. Near Rima, I don't people of low or no. A good job to a then the queer tones and mono. No, this in the house, along your beard. I mean, along go, what him, Tabby, Jimbo, do the land of Mano. Along go, what a Tabby, Jimbo, low or no. A whole of your best of bad day. Kalana bad day before no. Jesu Bongo, dear, what him, Tabby, Tipo, do the last. But the left hand people. Think about it, think about or the day bomb people think for gone there. Peter who PC a gin, chum you, not a name, PC a gin. PC a gin, chum you. PC go a gin choline, PC a gin, chum you the she, chum you. Nanga, Nango, Jesu, you that PC. Did Nan, Nanchin. Nanga, Nango, Jesu, you that PC Musa. So Anandra, Tama, Nan, Tara. Anandra busy, the man and busy, Nanga, Joseph Umlo, which you, Tida Bowen, Bowen, going over see that Sunday people, no? Peter are they were not than build that. Are the one now than build that. Being Natty, we get that. Natty, we get that. Natty, we get out of your we will doing it. Anandra, the man and drive your rabbi. Nandia, kiss it. Peter are they one and Nambe. Purima, Kuladama, Bisimana, Kudanamana, Kudo, Nandia, Peter Agudo, Peter Kria, Biagada Krisha. Tambula did them, Sado can Arubina Yamia, Tambula Bisan, Nankana Liva, Chinchin Chizubirali. I don't Nanga, Nango, Chizubida, Subon, Chopisi Shilabo. Chop, you see. The movie Dami, Peter Nanga Jogo. Nabane Nanga Jogo. Lady on the lake you say Papono. A man Yida Soroli. Is easily yellow meow. When the neck of the Biotare, and a mere man no. Closey than ye messon, ye than a chingo nolly melo. Horamana, ye no yarabo easily. Horamana, some easy, Sam Bewley. Diga teaching go. Writing skill Biara Mahoguli. I don't know Jogo, Jesu Buddha near Mad, don't I be see. He do Zana. Hedu Zana Hedu busy, Zana busy, Mega ye, Kamaya, Wibagai. Mega Kama Wibaga. Not busy. Jesu Buddha man, Naga Yogo, was a Jiao, a chant to chilla. Hedu Telonjime. Naga Nayoba, shoulder them all. Nanga Nayo Shoba. The quality of man. Nayo. He do Pesioti. He do Pisi Suraha. He do Hechoba Nandiaga. He do Hechoba Nandia. Pido, he do the American at the money. He do Payo the Garner Tamane. He do to a subject no to a John Deere. A Jude Peter Hama, he do the American at the money. Do not repeat the say to a go. Dagale, nah, say to go so long.
tan thamau thana ninsa rupana tan thamau thana ninsa rupana jitma rupana bala show that as when he do so that na a chong tia the kugan nebido he do the Milagana Damana so then na ye tan thamutana ninsa rupana so that show ye na yo yokuba Jesus put it that did nada the mobu timaji naga nango nanda jibala kudo na na chin show don't wa papa tamati majaro nanga na yo yokuba Jesus put it ara ja uso loba phit la de he do as when he do the Milagana Damana loba sakaha de ပြောတတ်လာတယ်လိုချင်တယ်ပေါ့အော်ငါသွားချင်လိုက်တာငါကြည့်ချင်လိုက်တာအဲ့ဒါအသံတွေပေါ်လာတာတန်သမုဋ္ဌာနရူပဒါပေမဲ့အဲ့တန်သမုဋ္ဌာနရူပဖြစ်ချင်လို့ဖြစ်လာတာမဟုတ်စိတ်ပေါ်လာလို့ဖြစ်တာအဲ့ဆိုရင်ဥစဉ်ကြည့်စို့ဝစီဆိုတာဘာနဲ့ဆိုင်လို့ဆိုရင်စိတ်နဲ့ဆိုင်တယ်လေနှုတ်ပြောရဲဆိုတာစိတ်မပါနဲ့ပဲပြောလို့ရမလဲအဲ့ဒါကြောင့်နာငါနာယုတ်ကိုခြေစုပ်ပြတာမျိုးလဲရှိပါတယ်အဲ့ဒါကြတော့ငါပစ္စည်းတဲ့ပထမပစ္စည်းလေးတွေသားလေးကိုပေါ့နော်သေးသေးကြကြလေးရထားရင်သိလွယ်တာဗျဒါပေမဲ့အဲ့ဒါတော့သိရသင်ရတာပေါ့နော်ဒီတဲ့သင်လို့တော့မရဘူးပြီးတော့နံပါတ်3နံဒီရုပ်အား3နံကရုပ်ကိုနာကရုပ်ကိုပိစာစာတာပိစာစာတာတပည့်စီဒါလေးကိုသိရလို့ပါစာမွေးသမားတွေရေးကြည့်ပါလေဒီတပည့်စီကြံ6ပစ္စည်းကြံနေတယ်6ပစ္စည်းကိုကြံနေဆိုတော့မမှတ်နဲ့ပြောတာမဟုတ်ဘူးเนาะမှတ်ရမယ်ဒီ6ခုကိုတော့မှတ်ရမယ်ဒါပေမဲ့အဲ့6ခုကျေစုပြုပုံကိုတော့မှတ်เสียမလို့ရှင်ပြမှတ်เสียမလို့မေးရင်ဘယ်လိုလုပ်မလဲမေးမဖြေနဲ့ပေါ့ဟုတ်တယ်များလို့ပြောတာနာငါရုပ်ကိုကျေစုပြတာပိဿဇာတာစေတကရမှာပရိဇာတာအနာတကာတာပိဿဇာတာပိဿနာပိဿယောဒါလေးကိုတစ်ချက်ကြည့်ရမယ်ပြီးတော့နံပါတ်4ယောဂနံကိုယောဂနံကိုသူလက်တပစ္စည်းပုရိဇာတာကျေစုပြုပုံအစဉ်ပြောပြမယ်ဒီနေ့ကိုအသေးကျက်လာတာဟုတ်ပြီနော်ချက်ကိုကျက်ရမယ်ဒါမချက်လို့မရဘူးပြီးတော့နံပါတ်5ကနာယုတ်ပညာကနာအားနာရဲ့ရုပ်ရဲ့ပညာရဲ့ကနာအားသမုတ်နာကိုသူကြတယ်နဲ့များတယ်နာရဲ့ရုပ်ရဲ့ပညာရဲ့အကြောင်းတရားတွေကနာအားသမုတ်နာကိုကြည့်စုပြတယ်အာရမဏနဲ့ဥပနေတရားအာရမဏဥပနေတရားဟုတ်ပြီနော်နံပါတ်6နာယုတ်ကနာယုတ်နံပါတ်6နာယုတ်ကနာယုတ်ကိုသူကြတော့အဓိပတိသာဇာတာအညမညာနေတရားအဓိပတိသာဇာတာအညမညာပြီးရင်နေတရားအာဟာရနေတရားအာဟာရပြီးတော့အိန္ဒြိယဝိပယုတ်တာအိန္ဒြိယဝိပယုတ်တာပြီးရင်အဋ္ဌိအဝိကတအဋ္ဌိအဝိ
တာမလေးဟုတ်ပြီနော်သူကြတော့9မျိုး9မျိုးစာမေးပွဲမှာဒီနေ့ကိုအမေများဆုံးဟုတ်ပြီနော်တခြားမမေးဘူးလားလို့မေးရင်တခြားလည်းမေးတယ်မေးနေပါတယ်အခုပထမအခန်းမှာပေါ့နော်စာမေးပွဲအတွက်လေ့ကျင့်တဲ့ပုံကိုယ်တွေဆိုရင်ဒီနေ့ကိုကြံရပြီအခုပြောနေတာကသဘာဝကိုပြောနေတာမဟုတ်လို့အဲ့လိုဒီအရေးမကြီးဘူးပေါ့နော်ရှင်းပြတာမသိပါဘူးဘာဖြစ်ဘူးပစ္စည်းတစ်ခုစီရဲ့တတိကိုသိရင်ပြင်လို့ရပြီဒါပေမဲ့အခုပေါင်းပြပေးတာကနာကနံကိုကြီးစုပြတာကဘယ်တတိတွေလို့သိအောင်ပြောပေးတာပဲရှိတာတခြားကြောင့်မဟုတ်ဘူးဟုတ်ပြီနော်အဲ့မှာကြီးစုပြုပုံတွေလာပါလိမ့်မယ်ဗျာနာကနံကိုကြီးစုပြတာနာကနံရုပ်ကိုကြီးစုပြတာခုနဥပမာတစ်ချက်ပြောပြရလေအဲကြောင့်အကြောင်းတရားတွေကြီးစုပြတဲ့နေရာမှာစီမံကံမဲ့ကြီးစုပြတာမဟုတ်ဘူးစီမံကံနဲ့တစ်ခါကျရင်နာကနံကိုပဲကြီးစုပြတယ်လို့တစ်ခါကျရင်နာကနံနဲ့ရုပ်ကိုပါကြီးစုပြတာလည်းရှိတယ်အဲဒါနာကနံကိုကြီးစုပြရင်တတိဘယ်နှမျိုးတကယ်လို့များနာကနံရုပ်ကိုကြီးစုပြရင်တတိဘယ်နှမျိုးနာကရုပ်ကိုကြီးစုပြရင်တတိဘယ်နှမျိုးရုပ်ကနံကိုဆိုရင်ပြီးတော့နံရုပ်ပညာကနံကိုဆိုရင်နံရုပ်ကနံရုပ်ကိုဆိုရင်အဲ့ဆိုရင် तू ကတတိလေးသိတဲ့အခါမှာဩဘယ်အရာတွေကပေါင်းစည်းပြီးတော့လုံနေတာပါလားလို့သိဖို့မသိရင်ဘာဖြစ်လဲမသိရင်တော့ဘာမှဖြစ်ဘူးဒါပေမဲ့သိဖို့ကကုသိုလ်အကုသိုလ်သိချင်ရင်လုံလောက်တယ်ဒါကုသိုလ်စိဖြစ်နေတယ်ဒါအကုသိုလ်စိဖြစ်နေတယ်ဒီလောက်တော့သိရမယ်နော်ဒါဥစ္စာတော့သင်ရိုးသင်စဉ်ရသင်ပေးတာပဲရှိတာနှစ်ဖန်ကြမို့စတို့နာကရုပ်ကိုရယ်ရုပ်ကနာကိုရယ်ပြီးတော့ပညာရယ်နှစ်ဖန်ကြတယ်လို့စတို့ပစ္စည်းပိုင်းနဲ့ဆုံးသတ်မှာနောက်တစ်ပတ်ကမ္မထံပြီးမှာဟုတ်တယ်လေကမ္မထံမပြီးလို့လည်းမပြည့်ဘူးအဲကြောင့်နည်းနည်းမြင်လေးသင်တယ်ကမ္မထံပိုင်းလည်းပဲလေ့ကျင့်ပုံနည်းစဉ်နဲ့သင်မှာမဟုတ်ဘူးသင်ယူသင်စဉ်အတိုင်းပဲဆိုတော့သင်သွားမှာလေ့ကျင့်ပုံနည်းစဉ်နဲ့သင်မယ်ဆိုတော့တတိပဋ္ဌာန်ကိုသင်တယ်တိကျကျသင်မှာအဲ့ဒါကြတော့အတန်ကြီးခွန်မှာပေါ့နော်အခုကယူဒန်နော်ယူဒန်တက်နေပြီးတော့အားလုံးလိုချင်လို့တော့မရဘူးတကယ်လို့တရားမှန်နည်းတွေတရားကျင့်နည်းတွေသိကျင်တယ်ဆိုရင်ဝိသုဒ္ဓိမလေးဝိသုဒ္ဓိမတန်လေးတက်ပေးကြပါအားလုံးသိခွင့်ရလာပါလိမ့်မယ်ဦးဇင်းတို့ကလေသူအခန်းလိုက်သင်ရတာမို့လို့အခုဆိုရင်ယူဒန်သင်တာဖြစ်တဲ့အတွက်မြင်များစသသင်လို့မရဘူးအထူးတန်းသင်တဲ့အခါမှာကျတော့ဦးဇင်းနည်းနည်းပါးပါးသင်လို့မရဘူးအဲကြောင့်လင်းဖြစ်နေတာဆိုတော့လေရိုးအဘိဓမ္မာလည်းတက်ပါပြီးတော့ဝိသုဒ္ဓိမဲ့အတန်းကိုလည်းတက်ပါအဲ့ဒါလင်းဖြစ်သွားတဲ့အတွက်ဒါပြောလဲနားလေတယ်ဟိုကပြောလဲနားလေတယ်နားလဲမှုနှစ်ခုပေါင်းလိုက်ရင်နားမလဲတာမရှိတော့ဘူးလေကြိုးစားကြပါနော်ဒီနေ့တော့ဒီလောက်ပဲဦးဇင်းတို့နာကနံကိုနာကနံရုပ်ကိုနာကရုပ်ကိုရုပ်ကနံကိုနာကနံရုပ်ပညာကနံကိုနံရုပ်ကနံရုပ်ကိုကျေစုပြုတယ်ဆိုတဲ့ချက်6ချက်နဲ့ဦးဇင်းတို့ဆုံးဖြတ်ထားမယ်မနေ့ကကြမှာနည်းနည်းလေးပြောပြမယ်များတယ်မပြောတော့ဘူးနည်းတယ်ပဲပြောမယ်ဖတ်လို့ရတယ်လေဟုတ်မလားနော်ကြိုးစားပါဗျာနားမလဲဘူးဆိုပြီးတော့ရက်မလိုက်မရလိုက်ပါနဲ့နားလဲခါနေလေးမှာရလိုက်ရင်လုံးဝနားမလဲပဲဖြစ်တတ်တယ်အဲကြောင့်နားမလဲဘူးထင်ရင်ထပ်လို့မရောက်ရင်ထပ်တော့တွားရင်ရောက်သွားတာပဲဟုတ်မလားတွားလို့မရသေးဘူးလေပြောင်းမှဆိုတွေးရင်တော့ဘယ်တော့မှရောက်မှာမဟုတ်ဒီတိုင်းပဲကြောက်တူးတာပဲပြီးပဲစိတ်တူးတာပဲပြီးပင်မပါတယ်လေအချက်တရာတူပြီးပဲနောက်ချက်5ချက်တူးရင်ရနိုင်တဲ့ခြေနေကိုတော်ပြီကွာဒီတော့တူးထားပြီးမရတော့ဘူးလို့မတွေးလိုက်ပါနဲ့တူးရင်နဲ့မယ်ကြိုးစားရင်ရမှာပါပဲเนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝအသက်ရှင်နေစဉ်ကာလလေးမှာဗုဒ္ဓဟောကြားမြတ်တရားများကိုကိုယ်တိုင်နဲ့လေ့လာပါသူများကိုလည်းပဲလေ့လာနာတိုက်တွန်းပေးပါပြီးတော့သူများကိုလည်းပဲပြန်ပြီးတော့သင်ပေးနိုင်အောင်ကြိုးစားပါဗုဒ္ဓတရားတော်များကိုကိုယ်တိုင်လည်းကျင့်ကြံသူများကိုလည်းကျင့်ကြံကြိုးကိုအားထုတ်နိုင်အောင်ပြသပေးပြီးတဲ့နောက်သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်ပြီးတော့တရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြတဲ့နိဗ္ဗာန်ကို
မြေမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစိရံတေထတုဗုဒ္ဓသာသနာစိရံတေထတုဗုဒ္ဓသာသနာစိရံတေထတုသာဓုသာဓုသာဓုတနင်္လာနေ့အားလုံးကိုချမ်းသာစိတ်ချမ်းသာကြပါစေ